อาลวะมิงลาวะมิงลาวะแล้ววะฮงเนมาจี้ชุနေတယ်နိုင်ငံပြည်သူအစီအတွေလည်းမင်္ဂလာပါလို့နှုတ်ဆက်ပါတယ်เนาะဒီနေ့မှာမိတ်ဆွေတို့ဒီခါလောက်ကြတာလဲအခွင့်အမ်းလာပြီပါဟုတ်လားနေကြတယ်ကျွန်တော်တို့အပတ်စဉ်တင်ဆက်နေစနေနေ့ထွင်းဤအစီအစဉ်ပဲဖြစ်ပါတယ်เนาะဒီနေ့မှာဆိုရင်မိတ်ဆွေတို့လာရောက်ညဝေဘိမက်လီဒါဘယ်ကောင်းစင်နဲ့လာရောက်ညဝေမှာသိသွားပြီလားဘလို့ကောင်းစင်နဲ့လာရောက်ညဝေမှာလဲဘလို့ဘလို့โอเคเนาะอเมยเนี่ยจ้องไส้ผีจินนี่โหดีนี่ลาหยอกพี่รอหญ่าเวตัวมาไปဖြစ်ပါတယ်เนาะอ๋อมะหญ่าเวกินจนอ MC นําเบอตีจ๋าล่ะตีโดล่ะเนาะไม่ตีอูเนาะตีโหไม่ตีแหละหลูแลชื่อเลยมั้ยเนาะวะหงเนี่ยกันตีตียะไม่สวยดิโซเลยตีแหละหลูแลชื่อเลยมั้ยไม่ตีแหละหลูแลชื่อเลยมั้ยอะยินอูดาดีนี่เนาะ MC บ้านตาวันอยู่ไปได้จนนําเบออะยินอูดาไม่สับมั้ยจนนําเบอတော့လီဒါကြီးကိုစားနေတော့ခေါ်ပါတယ်အခုလို့ထူရှာကောင်းမွန်တဲ့စီးပွားရေးအခွင့်အလမ်းနဲ့မိတ်ဆက်ပေးတဲ့ကျွန်တော်ရဲ့အလံတော့လက်ရှိမှာပလဲရဒုနဲ့ဝင်းဝေ7000ဘက်ကိုရရှိနေတဲ့လီဒါကြီးကိုပိုင်ဆိုပဲဖြစ်ပါတယ်ကျွန်တော်ရဲ့အလံကိုကျေးဇူးရန်မာတင်ပါတယ်ပြွက်လဲလက်ခုပ်တန်ကြဲကြဲလေးတီးပေးပါအောင်โอเคဟုတ်နေရမိတ်ဆွေတွေကလည်းမိတ်ဆွေတို့ရဲ့အလံကိုကျေးဇူးတင်ပါတယ်ဆိုတဲ့စာလေးတွေရေးခဲ့ပေးလို့ရပါတယ်เนาะဒီနေ့မှဆိုရင်ကျွန်တော်ကဒီစီဘွားရင်းမှာပေါ့ကျွန်တော်တို့လူသစ်ဘွားနေပြီးတော့ဒီစင်ပေါ်ရောက်အောင်နေသားဘွားတွေကယုံထွက်နိုင်အောင်လက်တွဲခုကူညီပေးတဲ့နီးသားတွေခေါင်းဆောင်တွေလည်းရှိပါသေးတယ်အဲ့ဒါတော့ဘလူးတိုင်းမော်မဆူလိုင်ဝင်းဒီနေ့လိုင်းညဝင်းမယ်အမောရတို့လီဒါကြီးမယူဒီလိုချင်းလီဒါကိုနေထက်လေးနေတကွာအရှာရှာသောလီဒါတွေခေါင်းဆောင်တွေနေတကွာကုမ္ပဏီပန်ရှင်တထင်းနေဖို့လည်းကျေးဇူးတင်ပါလို့ကျွန်တော်ဒီနေ့ကနေပြောချင်ပါတယ်နော်ဒီနေ့မှဆိုရင်မိတ်ဆွေတို့နော်လာရောက်တဲ့ဝေးမှာခေါင်းစရာကြတော့အမေးကြီးနဲ့ကြောက်စိတ်ဖြည့်ရှင်းနေပဲဖြစ်တယ်။ဒီကြတဲ့မိတ်တို့စီးပွားရေးတစ်ခုလုပ်တဲ့ခါမှာလူတိုင်းလူတိုင်းမကြောက်ကြဘူးလား။ကြောက်တယ်။ဘာကြောက်လဲ။နော်မလုပ်ဘူးတဲ့အရာကိုလုပ်တဲ့ခါမှာကျွန်တော်တို့မကြောက်ဘူးလား။ကျွန်တော်တို့စီးပွားရေးကြတော့လူမျိုးကိုအောင်မြင်ရှမ်းသာအောင်တောင်းပေးရတဲ့မဟုတ်လား။အခွင့်အလမ်းတောင်းပေးတဲ့ခါမှာသူတို့မမေးဘဲနဲ့ဆက်ဆက်မောစီးပွားရေးကိုလုပ်တာလား။မေးပြီးမှဆက်ဆက်မောစီးပွားရေးလောက်တာလားသိကြတယ်เนาะဆက်ဆက်မောစီးပွားရေးဘလို့စီးပွားရေးလဲစသည့်ဖြင့်သူတို့မေးခွန်းတွေကိုမိစေတို့ကเนาะဖြေနိုင်မှသာလင်သူလဲအခွင့်လန်းနေပြီးတော့ဆက်ဆက်မောစီးပွားရေးလောက်ကြမှာဟုတ်မလားသိကြတယ်သူတို့မေးတဲ့အဖြေတွေကိုမိစေတို့ကเนาะမဖြေရှင်းနိုင်ဘူးကြောက်တဲ့စိတ်တွေနဲ့ပဲမိစေတို့ကပြန်လဲပြီးတော့မယ်ဆိုသူတို့မိစေတို့နဲ့လက်တွဲပါမလားဒီနေ့မှဆိုရှင်မိစေတို့เนาะစီးပွားရေးတဲ့ခါမှာကျွန်တော်တို့โอเคမိုက်ကတိတ်ပြီးတော့ဆင်းပြီးโอเคတော့ဒီနေ့မှဆိုရင်မိတ်ဆွေတို့နော်စီးပွားတစ်ခုလုပ်တဲ့ခါမှာအမေးတွေမိတ်ဆွေတို့ရဲ့ကြောက်စမ်းစိတ်တွေကိုထောက်ပြီးတော့ဖြေရှင်းပေးသွားမှာပဲဖြစ်တယ်ဒီကြောက်စမ်းမိတ်ဆွေတို့ကဖြေရှင်းပြီးတော့သူတို့မေးတဲ့အရာတွေကိုဖြေရှင်းနိုင်မယ်ဆိုရင်မိတ်ဆွေတို့လည်းသိကြတယ်ဒီနေ့ညအမလို့ရာထူးရှင်မယူရလဲလို့မိတ်ဆွေတို့လည်းပန်းအိုနှစ်သိမ်းရမယ်လိုချင်တဲ့လူတွေရှိလားနော်လိုချင်တဲ့လူတွေရှိလားရှိပါသေးတယ်။ဒါကြတဲ့ဝဟုံနေရမိတ်ဆွေရောလိုချင်မယ်ဆိုတာယုံကြည်တယ်။ဘာကြောင့်လဲ?ဆက်ဆက်မောစီးပွားရေးမှာအမေးထီကရန်နမအဓိကကြတယ်ဟုတ်တယ်မလား?ကျွန်တော်တို့ဒီနေ့မှာအမေးထီအရာတွေကိုတေးတေးရှာရှာလေးတွေဘောပင်လေးတွေစာအုပ်လေးတွေနဲ့တေးတေးရှာရှာလေးလိုက်ပြီးတော့မှတ်သားမယ်ဆိုရင်သိကြတယ်မိတ်ဆွေတို့2024မှာအရောက်ရှင်းတဲ့အချိန်တလောက်ကိုနှစ်သိန်းဘတ်လိုချင်လားလိုချင်တဲ့သူကိုယ်တိုင်ဒီအမေးတွေနဲ့ကြောက်သက်စိတ်တွေကိုသူကိုယ်တိုင်ဖြေရှင်းပြီးတော့အခုဆိုလို့ရှင်เนาะဒီလီဒါရဲ့နဝအောင်မှာဆိုလို့ရှင်လေသူ့လိုအမရောယာဒူးနဲ့တလောက်နှစ်သိန်းပဲရရှိအောင်မွေးထုတ်ပေးတဲ့ခေါင်းဆောင်တယောက်လည်းဖြစ်တယ်เนาะတလောက်ကိုစဖားယာဒူးနဲ့တသိန်းခွက်ပဲရရှိအောင်မွေးထုတ်ပေးတဲ့ခေါင်းဆောင်ရှိတဲ့တသိန်း8000 5000 ဟာလား1000 2000 3000တော့မိတ်ဆွေတို့ရေလို့တော့မနိုင်တော့နော်အားကြောင့်မလို့ဒီလိုခေါင်းဆောင်ခေါင်းတယောက်ကနေပြီးတော့သူကိုယ်တိုင်ဖြေရှင်းနည်းတွေကိုလာရောက်ပြီးတော့ညဝေပေးမှာပဲဖြစ်ပါတယ်။သိကြတဲ့မိတ်ဆွေတို့ဝမ်းအောင်နေရမိတ်ဆွေလည်းတေးတေးရှာရှာဒီနေ့မှာတေးတေးရှာရှာလေးလစ်လာသိမ့်မယ်ဆိုရင်သိကြတဲ့မိတ်ဆွေတို့ဆုံးမကျွန်တော်ပြောသလို2024မှာလူတိုင်းလူတိုင်းတလောက်ကိုနှစ်သိမ့်ပတ်ရရှိမှာပဲဖြစ်တယ်။နော်နှစ်သိမ့်ပတ်မရရှိခင်ဒီလီဒါကြီးကအရင်ကဘာတွေလုပ်ခဲ့လဲသိချင်သေးလား။သိချင်လိမ့်မယ်။နော်ဆက်ဆက်မော်စီပွားမယ်ဟေးမယူရလင်ကဟုတ်လားဒီနေရာရှင်နေရှိလို့လားအတွေ့အကြုံတွေရှိလို့လားဟုတ်လားအရင်းနှီးနဲ့မြောင်းနေမှုတွေရှိလို့ဒီစီးပွားရေးမှာအောင်မြင်သွားလားတချို့ဒီထက်မိတ်ဆွေတော့သိရင်သိလိမ့်မယ်ဒါပေမဲ့ဝမ်းအောင်နေမိတ်ဆွေတွေကသိမှာမဟုတ်
เนาะทีนี้มาลายองเหมี่ยวเว่ยไปแม้ลีดาဆိုရှင်လဲအရင်တော့ဆိုရင်စိတ်ယုံအလုံးလုံးခဲ့တဲ့တာမန်လူတယောက်ဖြစ်တယ်ဒါမှစိတ်ယုံလုံးတဲ့လူလေးတွေပါလားလက်လေးတွေထောင်ကြည့်ပါနောက်ဝမ်းအောင်နဲ့မှာစိတ်ယုံလုံးနေတဲ့လူလေးပါလားနောက်ပါမယ်ဆိုတာယောက်ျားပါဒီနေ့မှာဆိုရှင်စိတ်ယုံလုံးတဲ့မင်းကလေးတယောက်ဟာဆိုရင်ဆက်ဆက်မောစီးပွားရို့လက်တွဲပြီးလောက်ကင်သွားအခုဆိုရင်၄နှစ်ဝင်ကျင်တဲ့တလားကိုအမလို့ရတူနဲ့နှစ်သိမ့်ဘက်ရရှိနေတဲ့နော်စံတရားနီးတရားခေါင်းဆောင်နေပြီမိတ်ဆွေတို့လာရောက်ပြီးတော့ညဝေပြီးသွားမှာပဲဖြစ်ပါတယ်အားကြောင့်မိတ်ဆွေတို့ဒီနေ့မှာအခွင့်အလမ်းတွေကိုတည်တည်ရှာရှာအမိယာဖန်းဆုပ်ပြီးတော့ရယူပြီးတော့ကြိုးစားသွားမှာဆိုရင်သိကြတယ်မိတ်ဆွေတို့အောင်မြင်တဲ့သူတွေဖြစ်မယ်ဆိုတာယုံကြည်ပါတယ်အားကြောင့်မို့ကျွန်တော်ကလည်းအရှိန်တွေမဆွဲတော့ပါဘူးနော်ဒီနေ့ညမှာနော်လီဒါရုပ်ညဝေပေးတဲ့အခါညပေးဖို့ဖိတ်ခေါ်ပေးတဲ့အခါမိတ်ဆွေတို့လက်ခုပ်တန်ကြဲကြဲလေးတီးပေးလို့ရလားရလားအစင်သစ်ကောင်းဖြစ်ပြီလားအဲစင်သေးဖြစ်ပြီဆိုရင်ကျွန်တော်က MC ကနည်းနည်းလေးစမ်းတက်လိုက်မယ်လက်ခုပ်တန်တစ်ချက်ငါးချက် okay เนาะအစင်သေးเนาะငါးချက်တော့ဘလောက်ဘလောက်ဘလောက် okay เนาะအစင်သေးသေးလောက်ပြီးတော့ယုံကြည်ပါတယ်နိုင်ငံတီးတီးရเนาะဝမ်အောင်ထဲအားမိတ်ဆွေတွေလည်းအစင်သေးဖြစ်ပြီဆိုရင်နံပါတ်1ခန်းလေးတွေရေးပေးလို့ရပါတယ်ဟုတ်ကဲ့ပါကျွန်တော်ကလည်းအချိန်မဆွဲတော့ပါဘူးဒီနေ့မှာနော်ထွေကြီးစီစဉ်ကိုလာရောက်မြဝေပေးမယ်ကျွန်တော်ရဲ့အထက်ကနီးပြလဲဖြစ်တဲ့ခေါင်းဆောင်လဲဖြစ်တဲ့နော်အမလို့ရသူရှင်တလောက်ကိုနှစ်သိမ့်ပတ်နဲ့ဝင်ငွေမြန်မာငွေဆိုရှင်သိန်း200ဝင်းချင်ရရှိနေတဲ့လီတာခေါင်းဆောင်မယူရလင်ကိုရိုသေလေးသားသောနဲ့စင်ရပေါ်တော့ဖိတ်ခေါ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဝဲဦးနေမိတ်ဆွေရဲ့ကျိုးတော်သားလေးနေနေကြပြီနော် Du kannst mir nicht denken so successful ni du no so mingla ba di ba ka mingla ba shi oho တကယ်ဘန်းမိုးရွာသူတွေတကယ်တော်တယ်ဒီနေ့လာပြီးတော့အားပေးတဲ့သူတွေအများကြီးပဲဆိုတော့ Wow Hope Project ထံမှာကြီးစုနေတဲ့နိုင်ငံတကာကစီးပွားရေးလုပ်ငန်းရှင်များအားလုံးမင်္ဂလာရှိသောညချမ်းလေးပါလို့နှုတ်ဆက်လိုက်ပါတယ်ရှင်တချို့နိုင်ငံတွေမှာဆိုရင်ညပဲဖြစ်နေပြီဟုတ်တယ်မလားဒီစီးပွားရေးဘလောက်တောင်ကောင်းလဲတို့ကနေအလုံးလုံးတယ်သူတို့ဘက်မှာညပဲသိယူတယ်မကောင်းလားโอเคဒါဒီနေ့အပတ်စဉ်တင်ဆက်နေကြစနေနေ့20အစီအစဉ်ကနေပြီးတော့မှဒီနေ့မရလွင်နဲ့တနာယီဝင်းကျေဆုံတွေ့ရမယ့်အခွင့်အရေးဖြစ်ပါတယ်ရှင်နော်အစိုးရကြိုရောက်နေတဲ့မိတ်ဆွေတွေအတွက်လက်ခုပ်တက်ကြက်ကြဲလေးတွေတီးပေးပါဦးရှင်ဘန်းမောအမိသားစုဝင်တွေတကယ်ချစ်စရာကောင်းတယ်အစိုးရကြီးပဲလာပြီးတော့မှအဆောင်နေကြတယ်အဆိုဒီနေ့လာပြီးတော့တည်ရွားမယ့်အကြောင်းအရာကိုဘလောက်တောင်ရေခုံစိတ်လှုပ်ရှားစွာနဲ့လာဆောင်နေရလဲမသိဘူးဟိုဒီနေ့အရန်ရေခုံစိတ်လှုပ်ရှားတဲ့ဆိုတဲ့သူတွေစိတ်ရိုင်းတကယ်ငါတို့ကြောက်စိတ်တွေလာဖြည့်ရှင်းတဲ့ဒီနေ့သိကျင်တဲ့အရာကိုလာယူတယ်ဆိုတဲ့သူတွေဆက်ရင်ယုံပြီတကယ်အတန်နေဦးဒီအတန်နေတကယ်ယုံပြီဒါဆိုရင်နိုင်ငံတကာမှာရှိတဲ့မိတ်ဆွေအစ်တွေဝင်ပြီးတော့လာတဲ့အခါကျလို့ရှင်မသိဘဲနေအောင်မယ်အစောဒီထဲမှာလည်းမိတ်ဆွေအစ်တွေဘယ်နှယောက်လောက်ရှိလဲဆိုတာမင်းရဲ့လည်းမမြင်ဘူးတဲ့သူတွေဘယ်သူရှိလဲလက်လေးတစ်ချက်ထောင်ပေးပါဦးအခုမှပထမဦးဆုံးမြင်ဘူးတဲ့ဆိုတဲ့သူလက်လေးထောင်ပေးပါဦးဟဲ့တကယ်ရှိတယ်တော့ပထမဦးဆုံးမြင်မှုတဲ့သူတွေလက်လေးထောင်ပေးပါဦးအဲနော်ဒါလူသိလေးတွေရှိတယ်တကယ်အိုမန်နိုင်ငံကနေပြီးတော့မရက်လျံနေအပြင်မှာအခုမှဆော်ရတဲ့သူတွေအတွက်လက်ခုံးတန်ကြက်ကြက်လေးတီးပေးပါဦးရှင်နော်โอเคနော်ဒါလူသိလေးတွေလည်းရှိတယ်ဘသူအဝေးဆုံးကနေတမင်ငါလာတဲ့သူရှိလဲအဝေးဆုံးကနေတမင်ငါလာတဲ့သူရှိပါဦးနော်ဒါအပတ်စဉ်ဒီနားမှာတင်နေကြအဝေးကြီးပဲအနောက်ကနေလာတာโอเคအစတော့တကယ်အဝေးကသူတွေအတွက်အသိသွားရအောင်နှုတ်ဆက်ချင်ပါတယ်နာမည်ကတော့ယူရလွေလို့ခေါ်ပါတယ်အခုလိုမျိုးထူးခြားကောင်းမွန်တဲ့စီးပွားရေးနဲ့မိတ်ဆက်ပေးတဲ့သူကတော့ Blue Diamond ကလေးဤလေးပိုင်ရှင်မက်ဇူလိုက်ဝေးပဲဖြစ်ပါတယ်ရှင်ကျေးဇူးမတင်လို့မရပါဘူးမေးလို့လည်းမရပါဘူးဘာလို့လဲဆိုတော့သူသားလေးလက်သွဲမခေါ်ခဲ့ဘူးဆိုလို့ရှိရင်ဒီနေ့အစီအမည်ပေါ်မှာရောက်နေဖို့ဆိုတာမလွယ်ပါဘူးဒါကြောင့်မလို့ကျေးဇူးအများကြီးတင်ပါတယ်လို့ပြောချင်ပါတယ်နော်ဒါမရလွေရဲ့ app live ဖြစ်ပါတယ်ရှင်ဟုတ်ပြီဒါဆိုရင်ဒီနေ့ဒီစီးပွားရေးမှာ app live တယောက်တည်းကိုကျေးဇူးတရားမှာမဟုတ်ဘူးရှင်မရလွေကိုယ်တိုင်ကနေစားလားခစားလုပ်ခဲ့တဲ့သူဖြစ်တယ်ဒီစီးပွားရေးမလုပ်ခင်တော့ဆိုတော့နေစားလားခစားသမားတယောက်အနေနဲ့ success မောစီးပွားရေးမှာအခုလိုမျိုးဆော့ဆော့ MC ပြောသွားတယ်လို့တလောက်နှစ်သိဘက်ရဖို့ဆိုတာမြန်မာပြည်သားတွေနဲ့မန်ကန်နဲ့ဝင်ငွေရဖို့ကမန်ကန်နဲ့ခေါင်းဆောင်တွေရှိဖို့လိုအပ်ပါတယ်ရှင်ဒါမရလွေရဲ့အထက်ကနီးပြလီဒါတွေဖြစ်တဲ့အသိပညာနော်အတတ်ပညာစသဖြင့်အစအစအရာရာကိုမြမာပြည်သားအရေးဆိုလို့ရှိရင်ဆရာသားမချန်ကိုညီတင်ပြပေးခဲ့တဲ့နော်အထက်ကခေါင်းဆောင်တွေပဲဖြစ်ပါတယ်ကုမ္ပဏီကောင်းလုံးရတယ်
กูนี่ไปเชียงกาวโลยาเลยทอกูกาวโลยาเลยอาซาซายากาวโลยาเลยกูกูเล็ดด้วยกูยินเต็มจะไปเรื่อยดูไซด์เดอร์มาเก่าอย่างเอาไม่ไหนล่ะเชแต่สมมติดิมิตาสูเรียนการกาวมาเลยโลเลชิมีมาบิดากาวสาวเนี่ยตัวเลยไปเอาน้ำมาน้ำละเข้าแต่เจเจเลยที่ไม่บาวเชน้ำมาสักไก่ไปเลยลีดาร์เลยสโลชิเลยไปใส่ตัวบ่อท่ากาวส่วนเนี่ยเป็นเนี่ยนะเลิกไปเนี่ยลีดาร์เลยพี่ป่าเลยตัวเราไม่ใช่บุสโลชิดิเนี่ยมีตาสูเอเนียววันเขาโปรเจกต์ทำมาชีเดตุเรียวเป็นยาตีขึ้นยาชีมามาเขาบุนอ่ะโอเคเขาบิดาสโลชิแล้วว่าเจสุมาเต็มพี่เตียมแม่จะเอาเงี้ยกันยามบิดาเนี่ยตัวท้ายในงานมาขึ้นแล้วสุราชาแต่แกขึ้นแล้วเขาจีกูขึ้นเลยไปหาเลยกูปนีไปเช่นน่ะอู้เลยเจสุมาอีเตียมาเลยลูกย่อเจมาเลยใช่ล่ะก็ไม่อะไรดูเรียเจสุเชลูกย่อโลยาบาร์เลยน้องกูมาจ้าซาเชนเนสไปบล็อกเบอร์ชิชิเล่าเชนเนสไปบล็อกเบอร์ชิชิแม่แกเนี่ยกูปนีเนี่ยกูมาด้วยบุแม่แกเนี่ยกูปนีเดียเนี่ยตีทองไปท่าน่ะไม่ชิวสวยดีเนี่ยดีเนี่ยโอ้ยาวชิลามาไม่เข้าบุเชโอเคเอาไปแต่สวยดีเนี่ยอ้าวฮะเขาเสียแท้แต่เปลี่ยนเยอะจีบเอาเขาเสียเปล่าตัวพี่สุดอ่ะเออสุดลุ้นเนาะตลอดเลยเขาเดี๋ยวไม่พี่เนี่ยเจ้าเสียพี่เชนี่สุดเลยเขาเสียหายยี่จีบอะไรทีนี้อาลูกทีละเดี๋ยวมายี่แม่เชื่อป่าเดี๋ยวดูเรื่องชีลาและเลทางไม่เบาเชื่อทีละเดี๋ยวมาตั้มใจแต่แกโจ้ซานี่เลยสุดเลยทีละงาอยากดูไม่อยากลงมาพี่โตงาเปล่าเลยเชื่อวิเลชี่อยากดูมาไม่เนจีโน่บูสุดเลยดูดิไม่อยากเลยเลยพี่เดเลชี่อยากดูไม่เนจีโน่ป่าละเช่ดีละมาเจ้าแม่แม่สุดเลยตุเรเซียเซียเดี๋ยวพี่แม่จะชัวร์รอเซียอีสูบีรอแต่เจจีเลทว่าพี่แม่จะชัวร์จะรอเซียลิติเซียลิลิสุรากะน้าพี่มาเช็ดตัวเรียดเส้นลูมอยู่เบ้งาดีละรอมาพี่นายมาน้าเรามาเนียดเส้นพี่อาบีตูเบ้งาดีละรอมาพี่นายดูตุเรตุชิลาอะใช่เด้อถ้าเราไปดูแลสุดเราไม่ยังเลยกูได้ไหมสาธิตวิโรดีเนี่ยดีซีวายมาโจซาลาระไอ้ตัวเจ้าไม่ใช่อู้ใส่ยาเล่ายาเล่าได้ตุ๊บเช็ดไอ้ตัวเจ้าป่าได้ตุ๊บเช็ดแล้วมันได้อยู่ไอ้ตัวเจ้าชีได้ตุ๊บเช็ดมาเบาเนาะปาลาไปแล้วเท้าไปเลยยาเลยไอ้ตัวเจ้าชีได้ตุ๊บจะช้าแล้วไงแล้วผู้ได้ตุ๊บเปี๊ยไม่ยังเลยกูได้งาเลยติดติดยามไม่ใช่บูใส่ยาวินังงานในวิโรดีซีวายกูสมอซีวายกูปัตมาอู้สาวลาตุ๊บได้เช็ดเฮ้กูปนีมาเลยไม่ใจบูเล่าเลยไม่เล่าบูบูวาตนาเลยไม่เบาตบหัวเลยไม่เจ้าเสสสมอสีวายกูปัทมาอู้ซงลาจุยดาพี่เจ้าแต่สโนกูไม่เล่าบูเดอเล่าพี่เจ้าจุยจอมโลดีเล่ากูยงลาไม่รู้เช่นเลยเล่าว่าไม่ยงเล่าว่าไม่ยงแกเล่าตัวไม่รู้สูบพี่อะไรเดอใช่มาเลยแบบไม่รู้ยีเนี่ยมาเจ้าเดอใช่ใช่เดเจ้าได้ใช่สิเดบาพี่มาเจ้าเลยสุดอมาเอามีมาเจ้าตาดีลายาดูไม่ยามาเจ้าตาดีลายาละไม่ยามาเจ้าตาไม่ใช่ไม่ยามาเจ้าตาไม่ใช่ยาบีงอบดีลุยเนื้อว่าทำมาลุยแต่ยาเล่าสิลาบีสุดลุชิโอ้อะเต็มไปจิวปลูกขอทำเลยจูรีเนี่ยตีทำละเดียวเนี่ยเดียวจูรีชีทำละดูดีเนี่ยทูรามละบ่ปลูรีทายามละบ่เนื้อว่าจิตยาพี่ตัวอีบูละไม่เอาเลยเอาเราเดาด้วยบุเรฮะงาเลยไม่ใช่ไหมงาจีวันเลยใช่ไหมตัวเลยไม่ใช่ไหมตัวจีวันเลยใช่ไหมดงเนี่ยทวีไม่ทายท่ามาละบ่บลูทายหน้ามาเลยสุดเราด้วยละด้วยละเอาเราที่เราด้วยละด้วยบุละอารมณ์อยู่ด้วยได้บลูรีทายมาแม่มาดิวน้อดาไม่เอาเลยดูมาเจ้าได้สิ่งเดียวชีบุเรแต่พี่แม่ทายได้เนี่ยนี่มาอยู่หามชีวละอยู่หาชีเดแต่เจ้ามุลูเจ้าป่านเนี่ยแต่ส่วนทีน่ะทีละเดี๋ยวมาแต่แกอยากดูอยากบ่จ้ากูโจ้ซามนี่เดตุเรใส่ขวายใส่มาแต่เจ้าอยู่อะไรงาดีละยากูยากสิยามะว้าวโอ้โหถ้าสวยแต่แกตั้งใจดีละเดี๋ยวมาแต่แกโจ้ซานี่เดี๋ยวดูเรื่อยๆเดี๋ยวสู้ปีเกเรลากับดูเรื่อยๆยากแต่เลยปีเกเรยากยากเรดูเรื่อยๆดูติดเลยเดี๋ยวมองมาอันยายเบ็ดทอดเลยแล้วเลทเอาไว้เบาเฉยยากดูติดทอดเลยดูเลยเดี๋ยวแม่มาลาจาราพี่ป่าเลยแม่เนาะแต่แกแทบบุกเลยสุดลุ้นเลยอันยายเบ็ดทอดจาราพี่ป่าเลยแต่สู้คุณเลทเอาเนี่ยแทบมามาเบาสวยสวยแต่แทบมาบาดเลยมาลาเออเดี๋ยวสุดลุ้นงั้นเจ้าเสียลุ้นเลยเจ้าเสียมันเลยโลกายสักสมอสีวายมาเลยเจ้าเสียก้าวหน้าบ้ามันชิวอันที่ก้ากูใส่การในบีแบงค์ขับตัวเองกูเจ้าหนีละกูใส่เรียนในกูเจ้าละกูน่าเรียนในบีพี่นายมามาหูบูสูบีตุ้มยันลาบยอรามาหูบูเนาะไอ้ยิ่งอู้สาวไอ้ที่แต่งก้ากูทักขาจ้าอย่างนี้ละแต่ส่วนไม่รู้ว่ากูเจ้าใส่กูตุ้มยันไม่พี่เชื่อคิงกูใส่กูยิ่งพี่เชื่อทำไหมเจ้าใส่พี่เชื่อนี่ก็นั่นยูสิเด
วลาเด็ดดูเลยไม่จ้าเนี่ยลูกตัวเบี้ยเลยเย่เย่เต้นเวไข่เนี่ยเย่เย่เชียร์เวไข่เนี่ยเขาทำอะไรกูได้ยังเลยจ้าเนี่ยละตุ้ดีละกูไม่ตีเลยกูเลยลุยละกูเลยลุยไม่ยาวแต่จำไม่รู้ดีเนี่ยกูไม่จ้าบ้านเนี่ยตัดที่ชิชิเนี่ยกูรู้จริงเนี่ยอยากดูกูเย่เย่ไม่ยาวไรปะไม่ยังเลยส่วนเราหาโซลูชันแล้วตุ้มยามไม่ยาเร่ใช่ไหมยาชีเกเร่ตุ้มเช็ดเซฟาโซลูชันแล้วตุ้มยามไม่ยาเร่ใช่ไหมยาเร่กูโซลูชันแล้วนิติกูมาตุ้มยามไม่ยาเร่ใช่ไหมยาเร่เช็ดเก้เนเน่รอนเลวเดเร่เราเซฟากูเพลดีเนจารอเราเซฟากูอาจารออาไลช้าไปละอยู่ยานี่จานี่บีเราอยู่อยู่ยานี่เซฟาอยู่ลุยาบีดีตลาดน้าไลบีน้าละใจเซฟาอยู่ตลาดชาอยู่ใครนะไม่ได้อาไลอ่ะกูจารุชีเลยอยู่ยานี่มาเต็มพื้นชีลาบีดาวไลจีวันจีตุจีตรีชีลาบีโซบีโรมาโกะที่กูอาไลช้าไปเลยยิ้มแม่เชื่อประมาณไปชูเกเรจะเป็นแม่ปลาตีนแต่แต่ลากาจาร์เราแอปไลชอบไปได้ยิ้มแม่เชื่อมโหดอะมาจะมาเล่ามาอะมาจะมาเล่ามาเล่าว่ามันพี่ไหนอะยังแค่เด็กปลาตีนแค่ไหนเชื่อแค่เด็กแต่แกแรงจาร์เรามาแค่บุญอ๋อที่แม่กูอ่ะลูจีมีกูแอปไลอะไรสวยขอเลยสโลเชอะก้าวซงอะแอปไลเนี่ยดาวไลเนี่ยยิ้มแม่เชื่อตัวเองอะยังรวยบาร์เลยเชื่อแต่จำรู้ดีละบายาดูแบบพี่ๆจะเสียเปล่าเลยพูดโจ้ซานี่เดี๋ยวตู่โซโลเชนกูเที่ยวแต่โจ้ซาลูไม่เอาแต่เย้าเทลูนี่สวามีอาจจะเสียพี่แต่ตัวตลูไปมาเชื่อไหนบูสุราลีกูเที่ยวแต่เชื่อยงไลน์แล้วเที่ยวแต่แบบไทยเนี่ยประตูนั้นมาเลยมาเบียวบ้าแบบไทยดูไทยเลยมาเบียวพี่บูอ่าเลยมาไปพี่บูให้ดีแล้วโจ้ซามันเอาดีแล้วโจ้ซามันเราสมาเบียวพี่บูกูบ้านกูเป็นหนี้พี่เด้ตะบอกูว่ามันพี่นายตีเนี่ยกูแถมมาเนี่ยเลยพี่ตัวตลูไปมาพี่นายบูดีแล้วเออดิแม่กูผิดไหนเนี่ยงาอย่าดูงาเปียงเลยบ่อเสียได้ผิดแต่สวยไอ้ลามาเปียงเลยอูล่ะไอ้ดิลามาไม่อย่าเลยตะเกเปลตีนาตะแค่ดาผิดไปเลยชิเปลตีนาพี่เอ๋าตะลาจ้าลูกชิแล้วเปลตีนาคิวซอทายาบาเลยชิพี่ลูกชิแล้วเองซัพพายาอย่าดูบ่อยาชิแก่ดาผิดไปเลยซัตละใบมาเอมลออย่าดูเนี่ยเดซะซะซะเนี่ยบ่มาเนาะ2ละ2020ซัตละใบสุดอนี่เนี่ยชิ้นละตอเดทมา2ใบไปใส่แก่ดาဖြစ်ပါတယ်ရှင်လော်ခဲ့တဲ့2020ရှင်းလပိုင်းကလေးကရရှိခဲ့တဲ့သိချီဝင်ငွေကအခု9နှစ်ပြည့်ပြီလောဝလောဝမကြတဲ့နဝကိုတိဆောက်ထားပြီးအင်မရာယာသူပိုင်ဆိုင်ထားပြီးတော့6တန်းကျော်ဝင်ငွေပိုင်ဆိုင်နေပါပြီရှင်အဲ့ဒီရဲ့ဆွမ်းအားကကြတော့ငါလောက်နိုင်တယ်ငါလောဝမကြောက်ဘူးငါမှခေါင်းဆောင်ရှိတယ်တင်ပေးတဲ့ဘန်ဘောယုံကြည်ရှိတယ်ဆိုရင်လူတိုင်းမလောက်နိုင်ဘူးလားไอ้ดิไอ้จ้องไส้กูผีชินซ้ํามากูเย่จ้องไส้กูกูอี้ผีชินดามาตุ๊ญาจ้องนี่เด้ဆိုလို့ရှိရင်ผีชินไปလို့ရမှာဟုတ်တယ်မလားဟုတ်ပါဘူးကိုကလည်းจ้องနေတယ်ဒေါင်းလိုင်းနေလည်းအများကြီးผีชินအများကြီးမိတ်ဆက်ထားတယ်ဆိုရင်သူတို့ရဲ့จ้องတဲ့ไส้กูกูဘယ်လိုผีชินไปမလဲဟုတ်လားဟုတ်လားဥပမာမင်းရလေကိုတိုင်ကจ้องနေတယ်ဆိုရင်နောက်မှာไล่လာတယ်မင်းရလေရဲ့အသင်းထဲမှာဒိုင်းမောဖြစ်ခြင်းနဲ့သူအင်မလောဖြစ်ခြင်းနဲ့သူဆပ်ဖိုင်းဖြစ်ခြင်းနဲ့သူကိုမင်းရလေစွဲခေါ်နိုင်ပါမလားตบอตบอပြောပြတာဒါဆိုရင်ဒီနေ့ခရုတဲကလည်းပဲလူလူချင်းအတူတူပဲလူတိုင်းလုံးလို့ရတယ်ဆိုလို့ဒီနေရာမှာအားလုံးလာထိုင်နေတာမင်းရတွေလည်းဒီနေရာမှာထိုင်ဘူးတယ်ရှင်ဒီနေရာမှာထိုင်ခဲ့ဘူးတယ်အခုချိန်ရှိလဲထိုင်တော့ပဲဘာလို့လဲဆိုတော့ဒီနေ့ဒီစီပွားရေးမှာတင်ယူချင်းကိုယူတော့မှာဖြစ်ပါတယ်โอเคဟုတ်ပြီဒါဆိုရင်တို့စလိုက်သွားကြရအောင်ခုနကစလိုက်ပဲခုနအစေးရစလိုက်မယ်အနောက်ကိုရောက်ကုန်ပြီကုန်လို့โอเคအမေဖြေเนาะဘာကြောင့်ကြွားကျင်သိလဲเนาะဆိုတော့ဒီနေ့ဂရုတွေကဂရုတွေတော့ဖြစ်ပြီဒီနေ့ဒီမှာထိုင်နေတဲ့သူတွေဘာကြောင့်အမေဖြေကြွားကျင်သိတာလဲဆိုတော့ကောတိကောတိရဲ့လားသိဘူးသိတယ်ဆိုရင်ပြောင်းလဲတာကြာလာပြီเนาะအမေဖြေဆိုတာတို့သိထားတဲ့အမေဖြေဒီနေ့မိသားစုဝင်တွေသိထားတဲ့အမေဖြေဆိုတာသူများကလာမေးလို့ကိုကဖြေရတာဟုတ်တယ်မလားအနည်းလဲဒါပဲဒါပေမဲ့မင်းရလွေရဲ့အမေးဖြေကကြတော့ဘို့မလုတဲ့သူကိုသွားပြီးတော့အမေးဖြေဆိုပြီးတော့မရလေသွားမပြောတော့ဘူးတကယ်လုံချင်တဲ့သူကအမေးမများအောင်ဟုတ်တယ်မလားတကယ်လုံချင်တဲ့သူကအများကြီးမမေးဘူးဘသူအများကြီးပစိပစက်များတယ်ပြောအရန်မေးပြီးတော့အသိဝင်လာတဲ့သူဘသူရှိလဲလက်လေးထောင်မေးပါဦးအရန်နဲ့တခုချင်းမေးတဲ့အသိဝင်တာဘလို့လဲဘာရမလဲဆရာပိတ်တယ်ဆိုတာဘာလဲဟလာ website ထဲမှာအသိဘယ်ကနေဝင်တာလဲ PP ကဒီမှာဘာလို့ပျောက်သွားတာလဲ150 31ရက်နေရာမှာပိတ်တယ်တရက်နေကြတော့လာမေးတယ် PP ပျောက်သွားပြီဒုက္ခပဲဘယ်သူမေးတော့31ရက်နေရာ150ပိတ်ဖို့ပတ်စပို့လိုက်တယ်တရက်နေကြရင်ကျွန်တော် PP မထည့်ပေးဘူးလားဘယ်သူမေးခံရတော့အဲမရလေလို့ဆိုအမေးခံရတယ်နော်ရှိသေးလားတရက်နေကြရင်အဲ့ဒါ download အများကြီးပြုတ်တယ်
ตรุติล่ะตรุไม่ติบูตรุต้องใส่ยังไงก็ประสานไปไล่แต่แต่ยังนี่จะเราไม่ชีรอไม่ยังเลยมาแทบีบูเดี๋ยวแม่ปีบีเดชีนี่ล่ะตรุติล่ะไม่ติบูอะไรส่วนเอรีเอพี่ตานาวปลุกพี่เชียร์แม่แม่ไม่ติกูมันนี่แหละไม่ชิวอ่ะตรุตรุไม่ล่ะเดี๋ยวเขากูมันนี่แหละไม่ชิวถ้าก็จะเราไม่ชีตมิวเดี๋ยวแม่ดีเนี่ยไม่ชีจวนจินตินเนี่ยจะอย่างก็แต่แกดีลมิวไล่เลยยังไม่ได้ตัวก็จะเราตรุมาเอาเงินจิ้นลูဒါပေမဲ့ဒီနေ့အောင်မြင်ဖို့ကအောင်မြင်ဖို့အတွက်ကကြတော့ကိုကိုကိုပြဲမေးရမယ်မေးဖို့ဖြစ်တယ်အဲ့ဒါကတော့မေးရလွင်ကိုတိုင်တခြားသူတွေကိုမမေးဘဲနဲ့ကိုကိုကိုပြန်လဲပြီးမေးခဲ့တဲ့သူဖြစ်တယ်ဒါကြောင့်မလို့ဒီနေ့လက်ရှိရာဒူနဲ့လက်ရှိဝင်ငွေနဲ့ကိုခိုက်ခိုက်မမာတည်ဆောက်နိုင်တဲ့သူဖြစ်တယ်ရှင်ဒါဆိုရင်ဒီနေ့ထိုင်နေတဲ့သူတွေကလည်းပဲအခုလက်ရှိရာဒူထဲပြောင်းလဲဖို့ဆိုလို့ရှင်ဒီနေ့ကိုကိုကိုဒီအမေးဖြေလုံးမယ်သူများနဲ့မလောက်ဘူးကိုနဲ့ပြန်မေးမယ်ကိုစိတ်ကိုကိုမေးမယ်ဒီနေ့တည်ယူမယ်ဒီထဲမှာပဲဆက်ရောက်ပေးနေလို့ရမလားရတယ်တကယ်တကယ်ကြလို့ရှိရင်အပြင်ကသူတွေရဲ့အမေးဖြေဆိုတာကတကယ်တကယ်အမေးဖြေသွားလို့ရင် तू မလုပ်ချင်လို့ကိုတငယ်ချင်းကိုသွားမေးတဲ့အခါကြလို့ရှိရင်လေ तू ဘာပြောလဲတကယ်စင်ချေပေးတာစင်ချေပေးရင် तू တကယ်လောက်လားမလောက်ဘူးစင်ချေပေးရင်တကယ်လောက်ချင်တဲ့ तू မဟုတ်ဘူးဟုတ်တယ်မလားโอเคဆရာသမားသွားမယ်အစောဆက်ဆက်သမောစီးပွားရေးမှာအဓိကကဒီအလုပ်ပေါ်မှာအားလုံးကနားလည်ရမယ်အားလုံးနားလည်ရမယ်အလုပ်ပေါ်မှာနားလည်ရမယ်ပြီးရင်ဒီနေ့သင်ယူခြင်းနေအပေါ်မှာနားလည်ရမယ်လက်ရှိကိုလာထိုင်နေတာရောလာထိုင်တဲ့အချိန်ပေါ်မှာနားလည်မှုရှိရလားရှိလားဘလို့နားလည်လဲဘလို့နားလည်လဲအရင်ဆုံးဒိုးတွေဒီနေ့ဒီအရာကိုကိုယ်တိုင်မကျွမ်းကျင်ထားဘူးဒီအရာကိုကိုယ်တိုင်မသိထားဘူးကိုယ်တိုင်ကနားမလည်ထားရင်လက်စိတ်ကံပြီးပြန်သင်ပေးလို့ရလားမရဘူးဒီနေ့တို့ဒီစီးပွားရေးမှာကလက်စင်ကံပြီးပြန်လဲတင်ပေးရတဲ့စီးပွားရေးဖြစ်တယ်ပြီးလို့ရှိရင်စိတ်ဝင်စားရမယ်တချို့ကြတော့ငွေတစ်ခုတည်းကြည့်ပြီးဝင်လာတဲ့သူရှိတယ်ဆက်ဆက်စမောစီးပွားရေးမှာငွေလိုချင်တဲ့သူတွေလက်ထောင်ပါဦးလိုချင်တယ်ဟေ့ကျန်တဲ့သူတွေမလိုချင်တာချင်းမထောင်တဲ့သူတွေမှန်တယ်ကျန်တဲ့သူတွေမလိုချင်တာလားငွေလိုချင်တဲ့သူတွေကြီးပဲဒါပေမဲ့ငွေရဖို့ကကြတော့အရင်ဦးဆုံးအလုပ်ကိုစိတ်ဝင်စားရမယ်အခုလူတဲ့တယောက်အနေနဲ့ထိုင်းမှာအလုပ်လာစမတ်တယ်။တင်ပေးတဲ့အလုပ်ကိုစိတ်မဝင်စားဘူးဆိုရင် तू အလုပ်လုပ်တတ်လား?မလုပ်တတ်ဘူး။အလုပ်မလုပ်တတ်ဘူး။အဲ့ဒါအလုပ်မလုပ်တတ်ရင်တထဲသူ့အလုပ်ခတ်မလား?ခတ်ဘူး။စသက်ကာလဘယ်နှကာလ? 4 လရှိတယ်။ 3 လရှိတယ်။ 4 လရှိတယ်။ဒါဆိုရင်ကိုက तू တင်ပေးတဲ့အလုပ်ပေါ်စိတ်မဝင်စားရင်အလုပ်ခတ်သေးလား?မခတ်ဘူး။မခတ်တော့ဘူး။စားတော့ဆိုင်ဆိုလို့ရှိလဲစားတော့ဆိုင်မနေ့ကျရင်ဘာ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 လုံးရမယ်နော်ဒါဘလူးပစ္စည်းပြင်ဆင်ထားရမယ်နော်တစ်ခါမားလို့ရတယ်နှစ်ခါမားလို့ရတယ်သုံးရမြောက်တဲ့နေ့ဆိုသူကိုယ်ကိုကြိုက်သေးလားမကြိုက်တော့ဘူးဒါဆိုရင်ဒီနေ့ကိုလုံးနေတဲ့အလုပ်ပေါ်မှာကိုစိတ်ဝင်စားဖို့တော့အရင်အရေးကြီးတယ်အလုပ်ပေါ်စိတ်ဝင်စားရင်ငွေကကိုနောက်လိုက်မလားစောစောတထည့်အလုပ်မခတ်တယ်လို့ပဲမရေနောက်ကိုငွေလည်းမလိုက်ဘူးပြီးရင်အလုပ်ပေါ်မှာအာရုံစူးစိုက်မှုရှိဖို့လိုအပ်တယ်အလုပ်ပေါ်မှာအာယုံစူးဆိုင်မှုစီးဖို့ဆိုတာထဲမရလေလေကိုကိုကိုပြန်ပြီးအာယုံစူးဆိုင်မှုပြန်လုပ်ရတယ်ငါလက်ရှိရာဒူးကနေပြောင်းလဲဖို့အတွက်ငါဘာလုပ်ရမလဲဆိုပြီးအာယုံစူးဆိုင်မှုမရှိရင်နောက်ထပ်ရာဒူးတစ်ဆက်ကိုရဖို့ရှိလားဒါဆိုရင်ဒီမှာထိုင်နေတဲ့သူလည်းဒီတိုင်းပဲအလုပ်ပေါ်မှာအာယုံစူးဆိုင်ပြီးလက်ရှိရနေတဲ့နေရာမှာအာယုံစူးဆိုင်ပြီးတနေ့တာမှာအာယုံစူးဆိုင်ဒီနေ့ငါထိုင်နေတာဘာလုပ်လဲဒီဟာဆိုလို့ရှိရင်မရလေပြင်ဆင်ထားတာပြီးခဲ့တဲ့ပတ်တွေကလေးကဒိုင်မွန်ရဲလေးနိုင်ကိုမေးကြည့်ကြည့်မရလေအစေသေးဖြစ်လို့ဒါဒီနေ့ surprise တိုက်ရတာဖြစ်တယ်ပုံမှန်ဆိုရင်အမတ်စုလိုက်ဝဲမဟုတ်လားဟုတ်ပါဘူးအမတ်စုလိုက်ဝဲဖြစ်တယ်မရလေမှာဒါအစေသေးပြီးနေလို့ဒါမရလေက surprise လာတိုက်ပေးတာဖြစ်ပါတယ်ရှင်ဒါဆိုရင်မင်းရလေတရက်တာမှာငါဘာလုပ်မလဲဆိုတော့ကိုအလုပ်ကိုအာယုံစူးစိုက်ပြီးဆက်ဆက်စမောနဲ့ပတ်သက်လာရင်လုံးဝမမုန်းပါဘူးလုံးဝမငြင်းငွေးပါဘူးဆက်ဆက်စမောကိုအယမ်းချစ်ပါတယ်လို့เนาะအလုပ်ပေါ်မှာအာယုံစူးစိုက်ပြီးတော့လုံးဝမှာဖြစ်ပါတယ်โอเคဟုတ်ပြီဒါဆိုရင်ဒီနေ့မင်းရတို့အလုံးဟာကြုံရပြီးသားဖြစ်တဲ့အပြင်မှာလက်တွေ့ကိုကြုံရတဲ့အခါကြလို့ရှိရင်ဒါတတိထားရမယ့်အချက်စီးမြန်စီကန်းကိုမင်းရလေအရင်ဆုံးပြောပြပေးမှာဖြစ်ပါတယ်ဆိုတော့ဒီနေ့ဒီစီးမြန်စီကန်းကိုတီမဒီကိုစီကိုလာတဲ့ကိုမိတ်ဆက်လာတဲ့ကိုရဲ့ဂျီဝမ်ဒါမှမဟုတ်အသင်းဖွဲ့ရဲ့ဂျီဝမ်အားလုံးဟာဂျီဝမ်နေကြီးပဲမဟုတ်လားအသင်းဖွဲ့တွေကမိတ်ဆက်တွေကြီးပဲဒါဆိုရင်ကိုကမှန်မှန်ကန်ကန်အလုံးမလုံးတတ်ဘူးကိုကအဲ့ဒီတတိထားရမယ့်စီးမြင်စီကန်းနေကိုကိုတိုင်းနားမလည်ဘူးဆိုရင်လူတယောက်ယုံလာပြီးတော့ကိုလူဆိုတာထက်ကိုလူကမလုံးပဲနဲ့ပြန်သွားလို့ရှိရင်ဘာမှမဖြစ်ဘူးအသင်းဖွဲ့တွေကဒေါင်းလိုင်းနေရဲ့လူလာလို့ယုံလာလို့ပြန်သွားရင်ကိုအမားတာလုံးပြီလို့ပြန်သွားရင်ကိုရဲ့ဒေါင်းလိုင်းအနှုံးလက္ခဏာမမြင်ဘူးလားမြင်တယ်မြင်တယ်မရလေဆိုရင်တော့အများကြီးခံရတယ်ကိုရဲ့ဂျီဝမ်မိတ်ဆက်ဘယ်တော့ကခိုးပြီးပြန်သွားလဲမှမသိဘူးအသင်းဖွဲ့တွေကလိုက်လာတဲ့သူတွေလိုက်ကူညီနေရင်လည်းကိုဒေါင်းလိုင်းပြန်သွားပြီ
เออแต่เสดีนี่ยงมาไทยบีก้าวสองนี่กูกูยิ่งมาทำแม่เนี่ยกูได้ข้อมอเชลเลชินพี่อะไรตุบตุบสิเลยเล่นเล่ทำมาเล่นเล่ทำมาก้าวสองนี่กูยิ่งมาทำมึงกูได้ชินพี่อะไรบ่ก้าวสองนี่ไม่ใช่ละขาใจกูได้ชินพี่อะไรบีกูยงจิมุสิเนี่ยยงจิมุสิสิเนี่ยตอนไล่เดียวกูไอเชลเลมีชินพี่อะไรบีสุดเลยตุเล่นเล่ทำมาเย่เย่ทำแกชินพี่อะไรเนี่ยแต่แกกูเชื่อพี่แม่ไอ้ที่ทีจีเอท่าได้ตู่แต่ส่วนใหญ่ตีจ่าได้ไอ้ที่แต่เช่ดีลูกมีอะไรๆได้ตู่ก็จ่ารอแต่ที่ท่ายาแม่กูยังดาวไลน์เดียวกูเช่นแล้วแต่เชื่อพี่แม่ปีเดียวข้าจ่าลูกเชื่อกูดาวไลน์ลาได้ข้าจ่าลูกเชื่อดีเซสมอสีวายแบบพี่พี่ถ้ามาเอาดีลูกมีสีดูยูมาสีวายแบบพี่พี่ยังน้องอ่ะตีบูลาไม่ยามากูน่าท้าวอะไรอุปมาดับบ้านย่าตัวอาชีพการอดูลุ้นเตี้ยวยูไลน์ลิสต์แบบเท่เลยเขาเดี๋ยวมาละลิสต์แค่กูพิโอซี่อ่ะรู้ละกูพิโอซี่อ่ะไม่รู้ผู้อันเชยผู้บีเขาอุ้ยมาถ่ายพิโอซี่อ่ะไม่รู้แต่ส่วนอันที่ก้าไม่ก้าซีมีซีแกรีเนี่ยยี่ยี่พี่อ่ะวิโรเอามาลูลูได้ใช่แต่เอี้ยยี่จีเดียที่เช็คก้าจวนจีเนี่ยเตปีเช็คพี่เต้พี่ยูทูบมาแล้วพี่เอชีมาสุดรอมองเงินมองเงินดูน่าจะขาดเลยพี่เอ็นเตลูยามะแกแต่ส่วนอันที่เนี่ยถ้าดูไม่ได้ขาดใจไปรู้ไม่ยามเลยสุดรอที่สี่วันยี่กูยี่อาทิตย์ผู้ละเบลูเดลูผู้เลยยีโนว่าเซนดูยูมาลูเดลาไม่เสียเบลาชิบูลาจ้าบูนาว่าเดชิลาไม่รู้ไม่เอาละไม่รู้ยังไงเอ้พี่สกัดย้อนข้าจ้าลูชินเนี่ยตัวรุ่นเนี่ยแทนดูกูพี่ว่าเบียมาพี่เจมาเฮียกูว่าเสียจีท่านเนี่ยตัวตัวพี่ว่าสุดตัวใจละไม่ยังเลยรู้มากระปูเราสูเลยลุงเอลีเรจีเบลูลูจ้าเขาทำละอ่ะแต่เงี้ยเลยจีบลูลูจ้าเลยยังแกเก่าจ้าเลยเซซมอสีบอยมาลุงเงี้ยจีลูจ้าเลยสรอ่ะส่วนลาเรลูเดดีพอมาสิยังจีสไตน์นะกูตัวพี่ลูยาละไม่ยากบุ๊ดแต่ส่วนตัวเนี้ยเข้มเข้มเมมเมย์เย็นเย็นนี่ตัวแบบกันเนี่ยนี่วิโรมาน่ารักสกับพี่ไปแต่ยามเลาระสิบีลาเบียร์นี่ลาระเลยทีนี้โมโยละไอ้ยานี่ส่งอีท่าละละซาตาพี่ดารอกูพี่เลยสักตัวแบบกันตู้เปลี่ยนอะไรสักครั้งพอมามูทีวีโรมาตู้เป็นมันนี่พี่กูพี่ไปยังไงก้าจะเด็กกูยังลาอะไรเออซาตาพี่สุดเขาเด็กแต่เนี่ยคนนี้สุดรู้ชีโนอาจจะชอบลูเรน่าเรสุบิเมดิเบลลาเรสุดรู้ชีเนี่ยก้าจะเด็กเออซาตาพี่มูยัวเรอโอ้มูกาลาพี่จะขาจารอเลยมูยัวเรดิลูเบจโนเลยมันก็ทอลาเรามูยัวเรซาตาพี่ตู้เป็นการเนวีโรไลบีพี่ไปยังมาพี่ป่าเรพี่เอ็นเอาแต่จะขาจารอหนุ่ยหนุ่ยทุ่ยทุ่ยสักครั้งพี่ไปยังไงเนาะซาตาพี่เอ็ดูดูซาอะไรเช็ดเดี๋ยวได้ละแค่ละแค่ละมาแค่บุญน้อตูเนี่ยดูดูนุ่นนุ่นทุ่ยทุ่ยสกับพี่ออกไปอะไรน้อรักกูผู้ขวิงกันสระตูพาพี่เลยตูพี่เลยเจ้าอย่างกูว่าน่าท้องไปอะไรแบบนี้แต่แกรู้ตูพี่เลยเจ้าอย่างน่ามาท้องดูเบนเนี่ยกูพี่จีเนี่ยเชลล์ตู้เชื่อสัตย์จีเนี่ยแม่พี่จีเนี่ยติ้งเว็บบุ๊บเบสอบพี่จีเนี่ยเชียร์ไปผู้พิสิเว็บบุ๊บเบขอตัวจีเนี่ยสุดยามละไม่ยากเนาะตู้ยังลีเดียวน่าท้องไหมแต่ช่วงสุดกูไม่เสียรำมือมาติ้งไม่รู้ว่ายามเลยเป็นน้ำมาเวียมเลยเก่าตามาเวียมละเอามาเวียมแต่ช่วงสุดมันตีอยู่ละเอ๊ะแต่ช่วงสุดลาลาเนี่ยแตมีมันตีอยู่เป็นน้ำมาเวียมแม่มันตีอยู่อัพไลน์นี่สีมาเวียมแต่สุดาตัวมันตีอยู่เก่าตามาเวียมแต่เวทีนั่นลิเป็นน้ำมาเวียมเลยสุดพี่รอแต่ส่วนตัวเราเนี่ยดูนี่นี่ทุกที่สกับพี่แต่มาพี่เจพี่เชื่อมีอะไรเนี่ยเขาบีดูเลยทุกคู่เชื่อมีอะไรบีบีสโลชีเอามาเปลี่ยนเลยสักตัวเดียวเนี่ยอะไรมาสโลชีอุปมาเนี่ยตะควาพี่พี่อ่ะแม่แต่ชาวมาตุรุมาเล่าชินเนี่ยใส่ชีเดไก่ชินเนี่ยใส่ชีเดโจซ่าชินเนี่ยใส่ชีเดแต่พี่แม่ตุรุน้าเลยล่ะอ่ะเชลล์เดน้าท้าวว่าเลยดูดีมาลิสต์แต่สิ่งแต่ส่วนดูดีฮะอุปมาเนี่ยตะความพี่อ่ะเจ้าตัวเดียวกูน้อเจ้าตัวปูไลเดแต่เนี่ยเดี๋ยวมาเวตัวว่าเล่าสุราอุตลายอละมันได้บุแต่ส่วนไอ้เนี่ยยาวเลยดูได้ไหมอ่ะกูรู้สิว่าอย่ารอเก่าโน่เก่าเนี่ยน้ารอน้าท้าวไลด้าเวไอ้แต่พี่แม่บาร์ดีแม่น้อมาตีบุแต่ช่วงส่วนกูบลูนี่แหละสุดตัวได้ยัยตัวไม่ได้เมบุล่ะเมบุล่ะกูบลูนี่แหละเมบุเน่บลูนี่แหละเด้ซะบีเมไล่ได้ปู่อ่ะอะตูอ่ะบลูပြောอ่ะมะยังซาก้าวเนี่ยโหลပြောอ่ะมะล่ะเนาะอะสรอกอะไรမျိုးบลูนี่แหละสู่เรากูเมบุสู่ดาแท้เนาะตูโหลอัดแต่อะแฉะอะเบ้อะแฉะเลดิทับปี้ตี้จีแหละสู่เรากูตูโหนุ่ยๆทุ่ยๆเนี่ยပြောไปแม้อุปมาเนี่ยตะกว่าပြောไปแม้พี่เองอะญิ้งข่าวเล่าดาမျိုးมะเล่ายะบูเนาะธรรมซุยนี่ไปแต่อ่ะแม้เด้ตะโจสู่ยิงโหအမားတို့လောက်ကနားထောင်လာတာလीစတက်တွေနားထောင်နားထောင်နေတော့နှစ်နာရီလောက်လေဒါပေမဲ့သူဘာပြောလဲဆိုတော့ဥပမာရုတ်တရက်ထမေးမယ်ပြည့်စည်တွေကအရင်စည်းကြီးတယ်ဆိုပြီးဟာပြည့်စည်တွေစည်းကြီးတယ်ဆိုခမားပြည့်စည်အပြင်မှာသွားကြည့်ပါလားစင်ထိုင်တဲ့ပြည့်စည်ဆိုလို့ရှိရင်ကျွန်တော်တို့ကုမ္ပဏီကပြည့်စည်ထိုင်တော့မှာစည်းကြီးတည်တယ်ဒါဆိုရင်ခမားကတော့ဘာဖြစ်တယ်ညာဖြစ်တယ်အဲဆိုသူနဲ့အငေးခုံလို့ရင်ဒေါင်းလိုက်ရလား
ม่ยาบูยาเรอกูเยอลีลาจิจิตะเกโลกรุเรมาสัตตวยรามิวเวဖြစ်ဖြစ်ကိုအပြည့်မအလုံးလောက်တာမျိုးပဲဖြစ်ဖြစ်เนาะဒါလူဦးရေလူတွေအများကြီးတန်းကကလူတွေအများကြီးရှိတဲ့အထဲမှာမဆက်ဆက်စမောစီးပွားရေးကိုပဲလောက်ရမယ်လို့မဆိုလို့ဟုတ်တယ်မလား तू နဲ့ညင်းခုန်လိုက်လို့ तू ကိုစီမှာလောက်တဲ့သူမဖြစ်လာအောင်ဒါဆိုရင်ကိုချုံချုံတာပဲအဖတ်တင်တယ်ဟုတ်တယ်မလားမျက်နှာပြရတာပဲအဖတ်တင်တယ်အဲ့ဆိုတော့အငင်းခုန်လုံးစရာမလိုဘဲနဲ့သူ့ကိုပေးချာနားလဲအောင်သဘောပေါက်အောင်နားထောင်ပါဆိုပြီးတော့မှကိုပြောရမှာဖြစ်ပါတယ်โอเคဟုတ်ပြီအဲ့ဆိုရင်နောက်ထပ်ဆလောက်ကိုသွားမယ်အဲ့ဆိုဒီအချက်၅ချက်သဘောပေါက်လားမှန်ပါတယ်အဲအရင်တော့ဒီအချက်တွေမားနေတဲ့သူတွေရှိလားမှန်ပါတယ်ဒီအချက်၅ချက်ကိုမသိဘဲနဲ့မားနေတဲ့သူတွေလက်ထောင်ပါအောင်အဲဒါဆိုရင်အခုကနေစပြီးမမားတော့ဘူးရမလားโอเคဟုတ်ပြီဒါဆိုလို့ရှိရင်ဒီ၅ချက်နားလည်သွားပြီဆိုလို့ရှိရင်ကဲဆက်သွားမယ်နောက်တစ်ချက်เนาะအရင်ဥဆုံးတို့တွေတွေ့တာအပြင်းမတွေ့တာအချိန်မရှိဘူးတွေ့တဲ့သူတွေပထမဥဆုံးမိခေါ်နဲ့အဲ့ဒါမတွေ့ဘူးလားတွေ့ပါတယ်မိဆက်တဲ့သူတွေအခွင့်အလမ်းပေးတဲ့သူတွေအနေနဲ့ဒါတွေမတွေ့ဘူးလားတွေ့ပါတယ်တွေ့တယ်အဲ့ဒီဟာကလုတ်တဲ့သူအချိန်မရှိတာမပြောနဲ့အခုလောလောဆယ်စူးစမ်းနေတဲ့သူကရောအချိန်ရှိရဲ့လားတွေ့ပါဘူးတချို့ဆိုလို့ရှိရင်လောလောဆယ်စ조사နေတဲ့သူဒီနေ့ယုံလာတဲ့သူကတော့မှန်တယ်ဒီ one home project ထဲမှာနိုင်ငံတကာအသီးသီးမှာမောင်ငယ်ညီမငယ်တို့မိတ်ဆက်ထားတာဂရုပေါင်းစုံမရှိဘူးလားတရုတ်ပြည်ရှိတယ်အိုမန်ရှိတယ်ဂျော်ဒန်ရှိတယ်ဒူဘိုင်းရှိတယ်ဘယ်နိုင်ငံတွေမှန်းတော့မသိမရောက်တော့မရောက်ဘူးစာလည်းမသိဘူးအဲ့နိုင်ငံတွေအခုဆိုရင်ဟုတ်လားဒါဆိုရင်အဲ့ဒီလူတွေကိုဘယ်သူတွေမိတ်ဆက်ထားလဲဒီလူတွေကနေမိတ်ဆက်ထားတယ်မဟုတ်လားဒါဆိုရင်အခုသူတို့တွေကရောလက်ရှိ조사နေတဲ့သူတွေမဟုတ်ဘူးလားဒါဆိုရင်အခုဒီထက်ကသူတွေကတော့ဆက်ဆက်မော်စီးပွားရေးပေါ်မှာယုံကြည်မှုကရွှေနွေးအိုးတအိုးလိုပဲပွပွဲစုနေတာပွပွဲစုနေတာဘဲချိန်လာကြည့်လိုက်လာကြည့်လိုက်ယုံနာမှာဟိုဘက်တောက်ထိုက်ဒီဘက်တောက်ထိုက်ဒီဘက်တောက်ထိုက်ဟိုဘက်တောက်ထိုက်အမျိုးမျိုးအလုပ်စူးစမ်းနေကြတဲ့သူတွေဖြစ်တယ်ဒါပေမဲ့တိုးတော့ကိုယ့်ရဲ့အသင်းဖွဲ့ထဲမှာအလုပ်လုပ်နေတဲ့သူကိုယ်တိုင်ကအဖွားရေးအချိန်မရှိဘူးအမရေးအချိန်မရှိဘူးဆိုပြီးတော့ပြောတဲ့သူတွေမရှိဘူးလားအဲအဲ့ဒီအထက်မှာကိုဖြည့်ရှင်းတဲ့နေကနေရဲ့ downline နေဘလို့ပျောက်သွားလဲလို့ခေါင်းဆောင်တယောက်ကမေးလိုက်တဲ့အခါကြလို့ရှိရင်ဘာပြန်ပြောလဲဆိုတော့အော် तू အချိန်မရလို့ထွက်သွားတာအရင်နှမျောဖို့ကောင်းတယ်ဒါဆိုရင်ဒီအရာကိုကိုဖြည့်ရှင်းနိုင်အောင်ကိုပြောတတ်ရတော့မယ်မိတ်ဆက်တဲ့နေရာမှာလည်းအချိန်မရှိတဲ့သူနဲ့ကြုံနိုင်တယ်လို့လက်ရှိလုံနေပြီးသားသူတွေရဲ့စကားကလည်းပဲအဲ့ဒီအချိန်မရှိဘူးဆိုတဲ့စေချင်မကြရအောင်လားဘသူတွေကြားဘူးတဲ့ကိုရဲ့ရှယ်ယာဝင်နေကိုတိုင်ကပြောတာအချိန်မရှိဘူးဒါဆိုရင်ကဲပဟံတို့အေးကိုယ့်ရဲ့ပြဿနာကိုကိုဖြေရှင်းမယ်တကယ်လို့သူကိုယ်တိုင်ကအချိန်မရှိဘူးဆိုရင်သွားမိတ်ဆက်တဲ့နေရာမှာအချိန်မရှိဘူးဆိုတဲ့သူနဲ့ကြုံရင် तू ဘလို့ဖြေရှင်းမလို့ဖြေရှင်းလို့မရတော့ဘူးဒါဆိုရင်ဒီနေ့ပြောပြရမှာကဘလို့ပြောပြရမလဲဆိုတော့လက်ရှိ success မော်စီးပွားရေးမှာအောင်မြင်နေတဲ့အခုမရလေတို့လိုမျိုး apply နေမဲဆူလိုက်ဝင်ဆိုလို့ရှိရင် success မော်စပြီးစူးစမ်းတဲ့အချိန်မှာ तू မဲပန်းလောက်ရတယ်အချိန်တကယ်မရှိဘူးမင်းတို့ဆက်သွယ်ဖို့အတွက်ကို तू အစိုးရထိုင်ဆောင်နေရတယ်အဲ့တော့စကားပြောဖို့တယောက်နဲ့တယောက်ကချိန်ဖို့ကမလွယ်ကူ तू ကိုယ့်ကိုချိန်ရတာလေမင်းရလေကလည်း तू ကိုဆက်သွယ်ရတာမလွယ်ဘူးဖုံးဆက်တယ်တစ်ခါဆက်လည်းမကင်နှစ်ခါဆက်လည်းမကင်အဲ့တော့ तू ကလည်းအချိန်မစီးတဲ့ဂျာတဲ့ကနေလှုပ်တယ်ပြီးရင်မင်းတို့ကိုယ်တိုင်ကလည်း success မော်စီးပွားရေးဆောက်လုပ်တဲ့အချိန်တော့ဆက်ရုပ်လုံးရုံမှာလှုပ်ခဲတဲ့သူတွေဖြစ်တယ်ဒါဆိုရင်ကိုယ့်ရဲ့ခေါင်းဆောင်နေကိုယ့်ရဲ့ဂရုတမapply နေနော်ကိုနဲ့လက်တွဲပြီးလုပ်နေတဲ့သူတွေဟာအချိန်မရှိတဲ့ဂျာတဲ့ကနေစူးစမ်းနေတဲ့သူတွေမရှိဘူးလားဒါဆိုသူတို့တွေကိုနှိုင်းရှင်ပြီးပြောပြတတ်ရမယ်တချို့ဆိုရင်လီစတက်ထဲဝင်မလာလို့လီစတက်ဂရုထဲကိုဝင်နိုင်မှစီးပွားရေးလုံးရမယ်လို့ထိန်တဲ့သူတွေရှိတယ်။အဲဆိုတော့လီစတက်ဂရုထဲမဝင်တဲ့အခါကျတော့စီးပွားရေးလုံးလို့မရဘူးလို့ထိန်တဲ့သူတွေမရှိဘူးလား။တကယ်တကယ်အချိန်မရှိရတောင်မှသူတင်ယူတင်တဲ့အခုလိုမျိုး YouTube တွေ Warhol project တွေမှာတင်လို့မရဘူးလား။သူတကယ်စူးစမ်းချင်ရင်ဒီအချိန်မရှိတဲ့အကြောင်းရင်းကကိုယ့်ရဲ့ပြဿနာဖြစ်တယ်။ဘာကြောင့်အချိန်မရှိတာလဲ။အဲ့ဒီအချိန်တွေကငါတို့တထေးတွေအတွက်ချမ်းသာအောင်လုပ်ပေးရတယ်ဟုတ်တယ်မလား။ဒါဆိုဒီနေ့ကိုချမ်းသာဖို့အတွက်ကိုအချိန်7မိနစ်ရရ15မိနစ်ရရလုံးလို့ရတယ်ဆိုတာကိုနားလည်အောင်ပြောပြတတ်ရမှာဖြစ်တယ်။နားလည်အောင်ပြောပြတတ်ရမှာဖြစ်တယ်။ဒါဆိုရင်ပြီးရင်သူတို့အဲ့လိုမျိုးအချိန်မရှိခဲ့ကြတဲ့ကလုံးနေတာဖြစ်တဲ့အတွက်ကြောင့်မို့အရင်ဆုံးသူတို့ကိုကူညီပေးရမှာဘသူရဲ့တာဝန်။ကိုရဲ့တာဝန်အဲ့ဒီရဲ့ပြဿနာကိုဖြေရှင်းပေးရမှာဖြစ်ပါတယ်။โอเคဆက်သွားမယ်။ဒါဆိုအခုပြောတတ်ပြီလားကိုရဲ့ downline လေးတွေ။ပြောတတ်ပြီ။နောက်ထပ်ကဘာကြောက်လဲ။ပတ်စံမရှိဘူးဆိုတဲ့သူတွေမကြောက်ဘူးလား။ပစံမရှိဘူးပထမဦးဆုံးနံပါတ်1ကြုံတာကပစံမရှိတာလည်းဖြစ်ကောင်းဖြစ်နိုင်တယ်ရှယ်ယာဝေဖို့ပစံမရှိဘူးဆိုတဲ့သူတွေအမအသိလေးဝင်ထားပေးလိုက်ပါလားဆိုပြီးကြုံတဲ့သူရောရှိလားရှိလားရှိလားအဲ့ဒါတကယ်ပစံမရှိတာပြဿနာမဟုတ်ဘူးပစံရှိခြင်းနဲ့စိတ်မရှိတာကပြဿနာဖြစ်တာရှိခြင်းနဲ့စိတ်ပါလို့ဆိုတခါမှဘဝမှာပစံနေအများကြီးရှိဖို့စိတ်ကူးရင်ထားတဲ့သူမဟုတ်တဲ့ခါကျတော့သူတလောက်သိတရာရလိမ့်မယ်လို့သူစိတ်ကူးရင်ထားတာရှိလားမင်းရလေတို့ကြတော့စိတ်ကူးရင်ထားတဲ့
ตะเล่าตีเตียลูจีเนตีนายาลูจีเนตีเต้ายาลูจีเนอะคุณสุเอตียานายาไม่ยาเตียานายาเต้ายาเนไม่ยาเราตีเท่าเนี่ยชีวิตลูจีวะบีก็เพื่อนเราสักสักสมมาอากาศตามชีพไปเราอะคุณแม่สิไลโซลูชีตะเล่าตีตะเท่าเนี่ยจีไม่ยาอุลายาเร่แต่สุเอตีนี่ภาษาไม่ใช่บูสุรากัวเปียวเรียนยามาโอสัสสมอสีวายมาเลชิโจซาနေတယ်သူကပတ်စံရှိလို့လောက်တာမဟုတ်ဘူးတကယ်ပတ်စံရှိကြည်လို့လောက်တာဖြစ်တယ်ဟုတ်လားရှင်အဲဒါဆိုရင်လွယ်တဲ့မိခေါ်တော့လွယ်တဲ့မိခေါ်ပဲဒါပေမဲ့သူ့ကိုဥပမာနဲ့တကွာမပြောပြတတ်ရေ तू နားလဲမလားစัสစမอสีวายမှာရှယ်ယာပိတ်ဖို့အတွက်ကိုစွဲချိုးချုပ်ပြီးရှယ်ယာပိတ်ခဲ့တဲ့သူရှိတယ်စွဲချိုးချုပ်ပြီးရှယ်ယာပိတ်ခဲ့တဲ့သူရှိတယ်မရှိဘူးလားရှိတယ်ဒါကိုသိအောင်လုပ်ရမယ်ဘယ်သူဘယ်ဟောဆိုတာနာမည်တက်ပြီးကိုပြောနိုင်အောင်လေเออพี่ทีนี้แม่ยายတွေကိုယ်တိုင်ကလည်း success more see boy စလုပ်တော့ရှယ်ယာပိတ်ဖို့တကယ်ပတ်စံမရှိခဲ့ဘူးတနေ့ကိုလောက်တာ390ရှယ်ယာပိတ်တာ14500ဝင်းကျင်ကုန်တယ်နှစ်တလောက်ကို390နဲ့8000ကျော်ပဲထွက်တယ်အခန်းကရေကမိကစားစေးကြံသေးတယ်ငါးမျိုးအခန်းကရေကမိကစားစေးအိပ်ပိုးတာအဲ့ဒါကြံမှာကိုကဒီစီးပွားရေးမှာရှယ်ယာဝင်ရတာဟုတ်တယ်မလားအဲ့ဆိုတော့ရှယ်ယာပိတ်ဖို့ဆိုရင်နှစ်လနဲ့မရတဲ့လူပတ်စံမလောက်တော့ဒါဆိုကိုရှယ်ယာပိတ်တဲ့သူတွေကိုကိုကအတနိုင်ဆုံးပြောပြရတယ်ဒါပေမဲ့မရတဲ့လူ success more စီးပွားရေးလုပ်တဲ့သူကအာရင်းနေရတာပတ်စံမရှိဘူးဆိုတဲ့ဟာကိုအဲ့လောက်မကြုံလူနည်းစုပဲကြုံတယ်ဒီနေ့ရှယ်ယာပိတ်ရဲကြတယ်မြန်မာပြည်သားလေရှယ်ယာပိတ်ရဲကြတယ်ဟုတ်လားရှင်ရှယ်ယာပိတ်ရဲကြတယ်ရှယ်ယာပိတ်ရတာလုံးဝမခက်ဘူးရှယ်ယာပိတ်ရတာခက်တယ်ဆိုရင်ကိုအဲ့ထဲမှာပတ်စံမရှိရင်ပဆန်ကလည်းဘယ်ကနေဝင်လာရမှန်းမသိဘူးဟုတ်လားတကယ်တမ်းကျရင်ပဆန်ကကိုယ်စီမှာမရှိတာမဟုတ်ဘူးလုံးလုံးဆယ်လည်းအခုဒီနေ့လူတွေရှယ်ယာကတော့ပိတ်လိုက်ပြီပဆန်ရှိပြီတင်တန်းတက်ဖို့ပဆန်မရှိဘူးဆိုတာမရှိဘူးလားရှိပါရဲ့ရုံးလာဖို့ပဆန်မရှိဘူးအဝိစားကကောင်းဝယ်ဝယ်ဖို့ပဆန်မရှိဘူးဒါကကြတော့ဆော့ဆော့ကကြတော့သူများရဲ့အမေဖြစ်အခုကြတော့လာပြီလက်မှတ်ဖို့ပဆန်မရှိဘူးအဝိစားကောင်းသူများလူမျိုးအာအဝိကကောင်းလာဝယ်ဖို့မရှိဘူးဖနက်ကကောင်းဝယ်စီးဖို့မရှိဘူးထမင်းဝယ်စားဖို့ပဆန်မရှိဘူးဒါလည်းဒီလူတွေရဲ့ပြဿနာဖြစ်တယ်ဒါကိုရဲ့ပြဿနာအရင်ရှင်းရမယ်ဒီနေ့အဲ့ဒီပြဿနာကငါအဲ့ဒီပြဿနာကငါခဏပဲကြုံမှာခဏပဲသီးခံရမှာမင်းရနေနဲ့မဲဆွလိုက်နေဆိုချက်ဥပြုတ်စားပြီးတကယ်လုတ်ခဲတာတကယ်ချက်ဥပြုတ်စားပြီးတကယ်လုတ်ခဲတာဒီနေ့မင်းရလည်းအိမ်မှာမေးကြည့်ချက်ဥမစားဘူးဘာလို့ချက်ဥမစားဆိုတော့ချက်ဥစားတာမုန်းသွားပြီမဲဆွလိုက်ရကြတော့အများနဲ့စားတဲ့ချက်ဥပြုတ်နဲ့ချက်ဥတော့ချက်ဥပြုတ်နဲ့ချက်ဥတော့ပြီးရမကြီးရွက်လမ်းအမင်းရလည်းအရင်လမ်းထိုင်မှာချက်ဥအမကြီးပင်ရှိတယ်အဲ့ဒီမကြီးပဲမှာမကြီးအခုလိုမျိုးမိုးရွာပြီဆိုအမှုတွေသူ့ကိုကောက်ပြီးတုတ်ပေးရတယ်အနှစ်ယောက်သားအဲ့လိုမျိုးတကယ်နေခဲ့တာဖြစ်ပါတယ်ဒါဆိုဒီနေ့ကိုကျက်ဥကျော်ကျက်ဥပြုတ်ကဇောရဲကျော်နဲ့စားနေတဲ့သူတွေတကယ်မအဲ့ဒီဟာကလည်းပြဿနာကရှယ်ယာပိတ်ဖို့ပြဿနာမရှိတာကိုမရင်လည်းမစိုးလို့တော့ဘူးလက်ရှိရက်တည်တဲ့နေရာမှာငါသီးခံရမှာ၃နှစ်ပဲခရဟိုင်းကျော်ကိုကိုကငါသီးခံရတာဒီနေရာမှာငါလားသီးခံတာ၃နှစ်ပဲဖြစ်ဘူးလားမသိမရဲ့လေဒီစီးပွားကြီးလောက်တော့အလုပ်ပြုတ်တယ်အလုပ်ပြုတ်တဲ့ခါကျတော့တင်တန်းနေတက်လို့အလုပ်ပြုတ်တာအလုပ်ပြုတ်တဲ့ခါကျတော့အထောက်ကလေးပိုင်ပြီးဘတ်စကားထဲမှာနံပါတ်8ကားပေါ်မှာအထောက်ပိုက်ပြီးလာတဲ့ခါကျတော့အော်ပုံမှန်အလုပ်လုပ်တယ်ဆိုရင်ငါအလုပ်မပြုတ်ဘူးတထေးတွေအလုပ်ပြုတ်လားအလုပ်ထောက်လာတော့ရုံနဲ့မထောက်ဘူးနော်ဒါပေမဲ့ success more စီးပွားကြီးလောက်တော့အထောက်ကလေးပိုင်ပြီးဘတ်စကားပေါ်မှာမြည်ဘလို့လုပ်ပြီးမြည်ကြလာမှာမသိဘူးဝမ်းနဲ့မှာအလိုက်တက်ပြီးတော့မိကြလာတယ်အဲ့ရောက်တော့မဲဆုလိုက်ပြောတယ်အမလို့ကျမအကိုရီမောင်နေလဲရှိတယ်ကျမမိသားစုလဲအတိတ်အတော့ရှိတယ်အကိုအလုတ်ကိုလုတ်ပြီးတော့ကိုလားစေကိုပဆန့်နဲ့ကိုဟာနာကိုဖြတ်တန်းရင်လဲရတယ်ဒါပေမဲ့ဆက်ဆက်စမောစီးပွားရေးလုံးလို့လားမသိဘူးလို့ကျမအလုတ်ထုတ်ခံရတယ်လို့အဲ့ဆိုဘာနဲ့ဝမ်းနေတာမှမသိဘူးအဲ့ဆိုဆက်ဆက်စမောလုံးလို့ဒုက္ခရောက်တယ်ပေါ့ပဆန့်မရှိဘူးလေအလုတ်ပြုတ်တယ်ဒီအလုတ်လာလို့အဲ့ဆိုအခုဒီမှာလဲဒီတိုင်းပဲဒါတွေဟာအမြဲတမ်းဒီပြဿနာမဖြစ်ဘူးဒီနေ့တကြက်တောင်မရရင်နောက်ကြလို့ရှိရင်စဒုံနဲ့ရဖို့လုံနေတယ်ဆိုတာကိုသိရမယ်ရှင်ဒါဆိုရင်ခံနိုင်ရှိသွားတယ်စဒုံနဲ့ဆိုရင်ဒီနေ့လုံလို့တပတ်ရတယ်ဆိုရင်မနှက်ဖြန်နှစ်ကြက်ရလိုက်မယ်တပတ်ခါကျရင်၄ဘက်ရလိုက်မယ်တပတ်ခါကျရင်၈ကြက်ရလိုက်မယ်တပတ်ခါကျရင်16ကြက်ရလိုက်မယ်ဒါဆိုရင်သေးကြတယ်အဲ့ဒါအဲ့ရောက်ရင်ပြန်သွားတက်ကြည့်တလောက်ကိုရေဘယ်လောက်ရမလဲဆိုတာတနည်းကောင်ရေဘလောက်ရမလဲဆိုတာဒီနေ့အမဆုလိုက်ဝဲဟာမောင်ငယ်ညီမငယ်တို့လိုမျိုးပဲရှယ်ယာတစ်ချိန်ပိတ်ပြီးတော့ရှစ်တန်းပန်းအိမ်မှာနေခဲ့တာမဟုတ်ဘူးလားခိုင်းနိုင်ငံမှာအိမ်ဝယ်တာရှယ်ယာတစ်လုံးစာတစ်တောင်းခွန်းနဲ့ဝယ်ထားတာဖြစ်ပါတယ်ရှစ်သိန်းနဲ့ဝယ်ထားတာမဟုတ်ဘူးဟုတ်တယ်လေရှစ်သိန်းနဲ့ဝယ်ထားတာမဟုတ်ဘူးသူရှစ်သိန်းရင်းထားမှာမဟုတ်တာဟုတ်တယ်မလားတစ်တောင်းခွန်းနဲ့ရေးပြီးဘတ်ရှစ်တန်းနဲ့အိမ်ကိုတစ်တောင်းခွန်းနဲ့ဝယ်ထားတာတခြားသူရလား
ဆက်ဆက်စမောလောက်တဲ့သူတွေပဲရတာဖြစ်ပါတယ်ဒါဆိုရင်ပတ်စံမရှိဘူးဆိုတဲ့ပြဿနာကဒေါင်းလိုင်းမှာကြုံနေဆိုရင်ငါအခုပတ်စံမရှိဘူးဖွေးကြည့်ပါဦးကိုပတ်စံအိကိုကိုဖွေးကြည့်တကယ်ပတ်စံအိမှာဘာလို့ပါတော့မင်းရဲ့လေအခုပတ်စံပါတယ်ဆိုလို့ရှိရင်မင်းရဲ့လေအဲ့ထဲကိုပတ်စံတကယ်ထည့်ပေးတယ်မင်းရဲ့လေပြင်မှာပတ်စံမပါအောင်โอเคဟုတ်ပြီဆက်သွားမယ်ဒါဆိုရင်ကိုရဲ့ပြဿနာကိုကိုဖြေရှင်းလို့ရမလားဒေါင်းလိုင်းနေရဲ့ပြဿနာကိုဖြေရှင်းပေးလို့ရတယ်မပြောနဲ့ဂရုတမခေါင်းဆောင်ရှိတယ်ခေါင်းဆောင်မဖြေရှင်းပေးဘူးလားဖြေရှင်းပေးတယ်ခေါင်းဆောင်นี่ပြောပေးတယ်လေဟိုဝင်လာတဲ့ဒေါင်းလိုင်းနေ executive ပိတ်ဖို့မရှိဘူးလို့ supervisor ပိတ်ဖို့မရှိဘူးဆိုရင်ဒါပေမဲ့နေ့စဉ်ကိုရက်တန်းနေတဲ့နေရာမှာရက်တီနေတဲ့နေရာမှာပတ်စံမရှိဘူးဆိုတာခေါင်းဆောင်ဖြေရှင်းပေးလို့ရလားဒါကြောင့်မို့ကဲပါဟာတို့အေးကိုပြဿနာကိုဖြေရှင်းမယ်နော်โอเคဟုတ်ပြီဆက်သွားမယ်နောက်ထပ်ကကြတော့ပစ္စည်းတွေကဈေးကြီးတယ်တဲ့ကြုံလားမသိဘူးအခုချိန်အထိတချို့လူတွေပစ္စည်းတွေဈေးကြီးနေတယ်ဆိုတာကိုတွေးတဲ့သူစိတ်ထဲမှာစီရလေးလေးဘယ်သူရှိလဲရှိတယ်တချို့ကိုပါဇက်ကတော့ပြောတယ်ဈေးမကြည့်ဘူးတဲ့ဒီလူတွေရှိတယ်ဝမ်ဟိုပရောဂျက်ထဲမှာလည်းပဲကြည့်နေတဲ့သူမြန်မာပြည်ကအတွက်ဆိုရင်တကယ်ဈေးကြီးတယ်မကြည့်လို့လားမရလေဝင်လာတော့ကလည်းတကယ်ဈေးကြီးပါတယ်ဈေးကြီးပါတယ်ရှင်မနိုင်ဘူး250လားစင်3နာ SOD SOD ဟာကိုအတွက်ကျမ်းမာရေးအတွက်မဖြစ်မနေတော့မှမို့လို့မဖြစ်မနေတော့မှမလို့ဝယ်တောက်တာတကယ်တွေးကြည့်ရင်ခေါင်းရှုံရည်တပူ296ကျန်အစည်းမကြည့်ဘူးလားဈေးကြီးတယ်မိတ်ကပ်လည်းဝယ်မလိမ့်နိုင်ဘူးမိတ်ကပ်တပူအရင်တော့ဆိုလို့ရှိရင်890ပေးရတယ်အပြင်မိတ်ကပ်အရင်က990အရင်တော့ပေါ်တာဟာတအားကောင်းတယ်ဒါပေမဲ့ဝယ်မသုံးနိုင်ဘူးကိုကြိုက်တယ်ဝယ်မသုံးနိုင်ဘူးဒါဆိုရင်ဟုတ်ပြီဒီနေ့အရင်ဦးဆုံးကရုတဲကသူတွေကိုဖြည့်ရှင်းပေးဖို့ကိုပြသနာကိုဖြည့်ရှင်းမယ်ပစ္စည်းတွေဈေးကြီးတဲ့နေရာမှာဘလို့ဘာကြောင့်ပစ္စည်းတွေဈေးကြီးတာလဲဒီနေ့ဈေးခွက်ထားမှာဈေးကြီးတဲ့ပစ္စည်းတွေအများကြီးရှိတယ်မရှိဘူးလားရှိတယ်ဒါဆိုရင်မင်းလည်းစောစောအရှိမပြောပြထားပြီးပါပြီဥပမာနဲ့တကွာပြောပြရတဲ့ဆိုရင်ဒါဆိုဒီနေ့အားလုံးဟာမြန်မာပြည်တက်လာတော့ဘလို့ဖုန်းနေခြင်ထားလဲယူယူဖုန်းနေခြင်ထားတယ်တသိန်းကျော်နှစ်သိန်းကျော်တန်းနေလေအခုထိုင်းရောက်လာတဲ့အခါကျတော့ဒီဖုန်းနေခြင်ကြီးသေးလားလားစာကောင်းကောင်းရလို့ရှိရင်တော့ငါဖုန်းကောင်းကောင်းလေးဝယ်သုံးမယ်ဆိုပြီးတော့မရှိဘူးလားရှိတယ်ဒါဆိုရင်ဒီဖုန်းကအခုမြေတကွဲစာရှိတယ်မင်းလေနေရမှာမြေတကွဲဝယ်လို့ရသေးတယ်350 60ဝင်းကျင်နဲ့အခု50နဲ့8သိန်းဆန်iPhone 15ထွက်ပြီဟုတ်လား50နဲ့ပဲနဲ့သိန်းဈေးတည်လား iPhone ဈေးကြီးတာလိုချင်တဲ့သူတွေတကယ်ဈေးရောတည်ရလားဈေးတည်တယ်ပေါ့ဘလောက်တော့ဘလောက်တော့ဟမ်6000တကယ်လူကျင်တဲ့သူဆိုရင်တကယ်ဈေးအတိအကျတိထားမှရတယ်လေမရက်လည်းမလူကျင်သေးဘူးဆိုတော့ဈေးမသိဘူးကိုက14ဖလိုမှကိုင်းတာဆိုတော့15ဖလိုမှစိတ်ဝင်စားသေးဘူးโอเคတဘောကကိုရဲ့ပစ္စည်းတွေကိုဒေါင်းလိုင်းနေနဲ့ကြုံတဲ့အခါကြလို့ရှိရင်ပစ္စည်းဈေးကြီးတယ်လို့ကြုံတဲ့အခါကြလို့ရှိရင်ကိုကအဲ့ဒီပြဿနာကိုသူတို့ကိုဖြေရှင်းပေးနိုင်မှာကိုကတော့မကြည့်လို့ကိုလုံနေပြီလေအဓိကသူတို့ကိုဖြေရှင်းပေးဖို့ဟာဒါဆိုကိုနားလည်အောင်ပြောပြမယ်မြမပြီမှကိုင်းတယ်တရုတ်ကလာတဲ့ဖုန်းတသိန်းကျော်တယ်ဘယ်နဲ့ရက်သုံးလို့ရလဲဒါပေမဲ့ iPhone 14 15တွေပေါ်ကြီးကြီး 10cb ဝယ်တဲ့သူတွေအများကြီးမရှိဘူးလားဈေးကြီးတယ်ဆိုတာသူ့လက်ထံနဲ့သူ့ဈေးကြီးတာသူ့နေရာနဲ့သူ့ရဲ့ဟိုဘယ်လိုပြောမလဲသူ့အုပ်စုနဲ့သူ့ဈေးကြီးတာဟုတ်တယ်မလားစင်းရဲတဲ့သူကစင်းရဲသားအုပ်စုမှာနေချမ်းသာတဲ့သူကချမ်းသာတဲ့အုပ်စုမှာနေသွားပြီဒီဘက်ကသူတွေပြောတာမဟုတ်ဘူးအဲ့တော့ဒီလိုပဲမင်းတို့အရင်ဦးဆုံးနားလည်အောင်ပြောတဲ့နေရာမှာဈေးကြီးတာမဟုတ်ဘူးဒီနေ့ကုန်ပစ္စည်းတိုင်းကတန်မိုးရှိတာအဲ့ဒီဈေးကြီးတဲ့သူတွေတန်မိုးရှိတဲ့ပစ္စည်းတွေကိုအလူရဲဝယ်နေတဲ့သူတွေကလည်းပတ်စံရှိတဲ့သူတွေလည်းပါတယ်လို့တကယ် iPhone ကောက်ကောက်ရထားရင်ဗီဒီယိုကောက်ကောက်ရိုက်လို့ရတယ်ဆိုတဲ့သူကရောဝယ်တာမရှိဘူးလားရှိပါတယ်ဒီနေ့ခေတ်ထဲမှာဗီဒီယိုဖိုင်နေနဲ့ပတ်စံရှာလို့ရတယ်လေဟုတ်တယ်ဟာလားဒါဆိုရင်သူတို့ဒီ iPhone သုံးရင်တော့ဗီဒီယိုကောက်ကောက်ရမယ်ဆိုတာကိုသူတို့သိထားတယ်ဒါကြောင့်မလို့တချို့ကပတ်စံရှိလို့ဝယ်တာတော့မဟုတ်ဘူးအလုပ်တွဲဝယ်တာဟုတ်တယ်မလားဒါဆိုဒီနေ့ဒီလိုပဲမင်းရဲ့တို့ကုန်ပစ္စည်းတွေကိုလာစင်ဝယ်သုံးတဲ့နေရာပဲဖြစ်ဖြစ်ရှင်ရပိတ်တဲ့သူကိုပဲဖြစ်ဖြစ်မြမပြီမှာဆိုရင်တကယ်အခက်ခဲဖြစ်တယ်အခုငွေဈေးနဲ့ဆိုလို့ရှိရင်16သိန်း18သိန်းဒီပါရှိသွားတယ်ဟုတ်တယ်လားဟုတ်ပါတယ်သူတို့အတွက်တကယ်ဈေးကြီးတယ်နော်သူတို့ရဲ့လာစာက2သိန်းဝန်းကျင်ပဲရတဲ့သူရှိတယ်ရန်ကုန်လိုမျိုးနေရာမှာလीဒါဆိုသူတို့အတွက်ကတကယ်ဈေးကြီးတဲ့သူမဟုတ်ဘူးလားဈေးကြီးတဲ့ပစ္စည်းမဟုတ်ဘူးလားဒါပေမဲ့မင်းရဲ့တို့ကဈေးကြီးတယ်ဆိုတာထက်ဈေးကြီးတယ်ရဲ့ပစ္စည်းရဲ့အနောက်မှာအခွင့်လန်းရှိလို့ဝယ်တယ်ဆိုတာကိုနားလည်အောင်ပြောပြရမှာတဘွားလုံးစားအတွက်တာဝန်ယူပေးတဲ့စီးပွားရေးမဟုတ်ဘူးလားကိုရဲ့တဘွားလုံးစားအတွက်ကိုတာဝန်ယူပေးတဲ့စီးပွားရေးတစ်ခုဖြစ်လို့ဒီနေ့ဒီနေရာမှာလုံရတယ်ဆိုတဲ့အကြောင်းရင်းကိုပြောပြရတာဖြစ်တယ်ဒါဆိုရင်နောက်ထပ်နားလည်အောင်မင်းရဲ့တို့ပြောပြအောင်မတကယ်လို့ light တွေကြည့်ကြရအောင်ဒါမင်းရဲ့လူနီးပြအမြဲတမ်းပြောတယ်စပြီးဝေးလာတော့
ทำไมใส่ตัวซาเร่เด้ทำไมใส่มาตัวจ้าทูเด้แต่เช้าแต่บ้านน่ะติดตาเวียร์ตัวเล็กๆมาทาไปอยู่สีชูละตัวจ้าทูเด้พูดติดตาแต่แจ๊กเก่าเด้แต่ว่ามองเห็นเตชูตะขาตัวเห็นเตชูใส่สูเตชูมาชาไปทาวเจ้าบูละเจ้าบูเด้แล้วเด็กยังละเจ้าบูเด้แต่ชูพูดแต่เกลือทาไปทาประสานเก่าเหม่แต่แจ๊กสูเองอ๋อก้าวเดินสู่ลูกเชียร์ไปลุงเนี่ยมาท้าไปท้าเราไม่ชิลมาเต้าอยู่เบ้เห็นไหมท้าไปท้าไปเตชูโบงาบะก้าวตัวเดสุยอ๋อใช่เดี๋ยวให้เตชูเราเลยก้าวมาไปงาบะก้าวตัวมาเปียวละเปียวเลยสีจีเดี๋ยวเขาเดินมาละกูก็เลยก้าวมาไปลุงแต่เห็นไหมก้าวเดสีกูเช่าแตนเนี่ยแตนเนี่ยชิดแตนแตนเนี่ยพี่หนูเลยดูลุงอยู่ก้าวเดสีอู่ปัดแตนเนี่ยยาวมาสุยอ๋อบาลูเวมาเราแตนลุงเอ๊ะอะไรจะมูเปียวเลยสู้สู้อ่ะงาบะแต่มันไหนรู้ล่ะอะคุตะแตนน่ะไหนเนี่ยเวบ่ชิล่ะไม่ชิโอเคดะโซยซอซัวตะบัดตาก็จ่ารอแล้วไหนเนี่ยงาบัดตาแล้วไหนเนี่ยตะบิเม้กูไปย่าดามะแดนตะจ้ามะรู้ไม่เวดาซอซัวตะแตนแดกอกา10ตันแตนน่ะขาจ่ารอตะเกตะแตนน่ะဆိုလို့ရှိရင်မတန်ဘူးလားแตนเนี่ยမရလို့ဆိုပြေးဝယ်ပြီးမနေ့ချင်စာချောက်ချုပ်မှာအာဆိုလို့ရှိရင်เนาะတကယ်ตะแตนပဲရောက်မယ်ဆိုလို့ရှိရင်ရောအခုလွယ်မယ်ဒီနေ့လွယ်မယ်ရောเออだぜဒီလိုပဲတကယ်ဈေးကြီးတယ်ဆိုတာကအနာဂတ်အတွက်စီးပွားရေးလုပ်လို့ရတဲ့လုပ်ငန်းရှင်တယောက်ရဲ့ဝင်ငွေပိုင်ဆိုင်တဲ့စီးပွားရေးမို့လို့ဒီနေ့လိုမျိုးဈေးကြီးတဲ့ပစ္စည်းဝယ်သုံးတာဖြစ်တယ်အရင်တော့ဈေးပေါ်တဲ့သွားတိုက်ဈေးတွေဝယ်သုံးပြီးတော့ဈေးပေါ်တဲ့ဖုန်းတွေပဲကင်တယ်ဒီနေ့ဈေးကြီးတဲ့သွားတိုက်ဈေးကိုယ်တိုင်ဝယ်တိုက်ပြီးတော့မဆုလိုက်လို့မျိုးရှစ်သန်းနဲ့အိမ်မှာနေရတယ်ဆိုရင်မမိုက်ဘူးလားမိုက်တယ်အဲအဲ့ဒါဆိုရင်ကိုကနားလည်သဘောပေါက်အောင်ကိုပြောပြရမှာဖြစ်ပါတယ်เนาะโอเคဒါဆိုရင်ဒီပိုင်းကိုနားလည်သွားပြီလားအဲဒီဟာကြုံလားမသိဘူးစစောဟာတွေတော့အရှိရပြောပြသွားတဲ့ဟာတွေကတော့နည်းနည်းတချို့လူတွေဆိုရင်အုံနောက်ပြေးတာမြန်းတယ်ဒီဒီမှာထိုင်နေတဲ့သူကစစောမရင်လည်းအရှိရတင်လောက်တင်တာလောက်ကတော့ပြင်းနေကျွန်တော်တို့နေ့တိုင်းဂရုတံမှာတင်နေရတယ်ကဲလာပြီလောက်တဲ့သူတွေများပြီးအောင်မြင်နိုင်ပါမလားဘာသူကြုံတယ်ဖြည့်ဖြည့်တက်လားဖြည့်တက်လားဒါဆိုဒီနေ့ဝမ်ဟောင်း project ထားမှလည်းပဲမေးတဲ့သူရှိလိမ့်မယ်မေးတဲ့သူရှိရင်စာလေးတွေရေးလာပေးလို့ရတယ်ဒီ success မောမောအိုးလုံးနေကြတဲ့သူတွေအများကြီးပဲမြင်ရတာ Facebook တွေမှာလည်း success မောကြော်ညာစာတွေကလည်းတင်တာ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 အများကြီးပဲဘာတွေလာတင်မှမသိတယောက်လာလဲတာနှစ်ယောက်လာလဲတာလက်ရှိလုံးနေပြီးသားသူတွေကလည်းတွေးလာမသိဘူးမလုံးသေးတဲ့သူတွေးတာကတော့မရက်လည်းမသိဘူးဘာလို့က तू ကခေါ်ခန်းတော့အပြင်ရသူလေဟုတ်လားဒါဆိုလက်ရှိထိုင်နေတဲ့သူတွေဝါဟောက်ပရောဂျက်ကသူတွေဒီလိုတွေးလာမသိဘူးဟေးအရှိမတော့အောင်မြင်နေတော့ပြီးကြတဲ့လားလဲဒိုင်မွန်တွေလည်းထွက်တယ်နော်ဒိုင်မွန်ကလည်းနှစ်ယောက်တောင်ထွက်တယ်အင်မလောကလည်းထွက်တယ်ဆပ်ဖိုင်ယာကလည်းထွက်တယ်လုတဲ့သူတွေအများကြီးတဲ့မှာသူများတွေရောက်ကုန်ပြီငါတို့ကဒီလိုမျိုးရပါမလားတွေးတဲ့သူရှိလားပြောလို့မရဘူးရှိတယ်ရှိလားရှိလားရှိတယ်ငါတို့အတွက်နေရာရှိပါမလားဆိုပြီးအသက်နည်းနည်းကြီးတဲ့အကိုတွေအမတွေဆိုပို့ဆိုငါတို့အတွက်ကနေရာရှိပါမလားတွေးလာမသိဘူးရှိတယ်ဟုတ်ပြီအစတော့အောင်မြင်ဖို့လွယ်ကူပါမလားဒါကတော့ဒီထဲကသူတွေတွေးတာမေးရလေတိတ်ပြီးတော့စိတ်မဝင်စားဘူးဘာလို့လဲဆိုတော့ဒီလူတွေကဒီပြဿနာကိုနည်းနည်းလေးသိနေလောက်ပြီဒါပေမဲ့အပြင်အသူတွေကြုံတဲ့အခါကျလို့ရှိရင်သွားပြီးနည်းနည်းအကောင့်ကြီးကြီးတွေမိတ်ဆက်တဲ့အခါကျရင်ဒီလောက်လုံတဲ့သူတွေအများကြီးကျွန်တော်တို့အတွက်နေရာရှိပါမလားကျွန်တော်တို့အတွက်အောင်မြင်ပါမလားဆိုပြီးမေးတာကြုံတဲ့သူတွေရှိလားဈေးရောက်တဲ့သူတို့ကိုယ့်ရဲ့မိတ်ဆွေကိုရဲ့အိမ်သားနေကျွှေမျိုးတွေထဲမှာဈေးဆိုင်ပိုင်တဲ့သူတို့လုပ်ငန်းတွေပိုင်တဲ့သူတို့တွေးဘူးလားရှိလားရှိလားအောင်မြင်နေတဲ့သူတွေအများကြီးရှိတာကျွန်တော်တို့ကအောင်မြင်နိုင်ပါမလားဟေးနေတို့တွေကနေတို့အလုပ်ကကိုဘကြီးတွေအတော်တွေအတူကြီးတွေသွားမိတ်ဆက်တဲ့ခါကြလို့ရှိရင်ကြုံလားဒီလောက်နေတို့လူတွေအဒီလူမျိုးနေပြောသလောက်အောင်မြင်နေတယ်ဆိုငါတို့ကအောင်မြင်နိုင်ပါမလားအဲ့ဆိုတော့အောင်မြင်ဖို့ခက်ခဲတယ်လို့တွေးတယ်ဒါဆိုဒီနေ့ဒီစီးပွားရေးကအောင်မြင်တဲ့သူတွေတော့လှုပ်တဲ့သူဘလောက်ပဲများများဆက်ဆက်စမောစီးပွားရေးကလူတိုင်းအောင်မြင်နိုင်တယ်ဘာလို့လဲဆိုတော့အောင်မြင်မှုကလူတိုင်းတော့မလိုချင်ကြအောင်ဒီအဓိပ္ပာယ်နားလည်လားမသိဘူးလူတိုင်းအောင်မြင်လို့ရတယ်ဒါပေမဲ့လူတိုင်းမအောင်မြင်ဘူးအောင်မြင်ဖွဲ့ကိုလူတိုင်းပေးထားတယ်တကယ်လို့လူတိုင်းအောင်မြင်နေရင်အောင်မြင်မှုကကားပိတ်တယ်လို့ပဲပိတ်နေမှာပေါ့အောင်မြင်တဲ့သူတွေဟုတ်လားကားတဲ့အများကြီးပဲမပိတ်ဘူးလားဒါဆိုရင်လူတိုင်းအောင်မြင်တယ်ဆိုရင်ကားပိတ်တယ်လို့အောင်မြင်နေတဲ့သူတွေအတိုးချဲပိတ်နေကုန်မှာပေါ့ဒါပေမဲ့တကယ်စစ်မှန်တဲ့အောင်မြင်မှုကိုလိုချင်တဲ့သူသားလေးအောင်မြင်မှုကိုထိတ်ဆုံးသွားရတာဖြစ်ပါတယ်လက်ရှိအောင်မြင်နေတဲ့သူတွေကနော်ဒါဆက်ရောက်လှုပ်တဲ့သူတွေဖြစ်တဲ့အခုဒီနေ့တို့တွေဘာတွေလှုပ်ကြလဲ
စက်ရုပ်လုံးလုံးတဲ့သူတွေကားရည်စေးတဲ့သူတွေဈေးရောက်တဲ့သူတွေနော်ဒါဒီမှာကော်ဆန်းလုံးတဲ့သူတွေလော့ကဖော့လုံးတဲ့သူတွေဒီမှာပကန်စေးအလုံးလုံးတဲ့သူတွေဒီလိုလူတွေပဲလက်ရှိအောင်မြင်နေတာမဟုတ်ဘူးလားဒါဆိုရင်ဒီလိုလူတွေအတွက်လောက်နေရာရှိတယ်ဆိုရင်တကယ်လို့ကိုယ့်ရဲ့ပတ်ဝန်းကျင်ထဲမှာဘွဲရပညာတတ်တွေအတွက်နေရာမရှိဘူးလားရှိတယ်လူတိုင်းအောင်မြင်လို့ရတယ်အင်္ဂလိပ်စာကျွမ်းကျင်တဲ့သူတွေအတတ်ပညာတွေကျွမ်းကျင်တဲ့သူတွေလည်းပဲသူတို့လည်းအောင်မြင်လို့ရတယ်ဒါပေမဲ့ success မော်စီးပွားရေးမှာအောင်မြင်ဖို့ကကြတော့လည်းပဲသူတို့တွေကအရှိရသွားကုန်ပြီငါတို့ကအခုမှဝင်လာတာငါတို့ကအောင်မြင်နိုင်ပါမလားဟေးသူတို့တွေကတော့၄နှစ်ရှိပြီလုံနိုင်တာပေါ့၅နှစ်ရှိပြီငါတို့ကအခုမှဝင်လာတာစိုင်လားရှင်ဒီနေ့ success မော်စီးပွားရေးမှာမရက်လည်း၅နှစ်ပြည်ပြီးနှစ်နှစ်ပဲရှိသေးတယ်ညီမလေးနန်းထွေလူကြော်တက်သွားပြီမကြော်တက်ဘူးလားကြော်တက်ပါရဲ့အဲတကယ်မဟုတ်လို့လားကြော်ပါရဲ့အဲညီမလေးနန်းထွေလူအတွက်လက်ခုပ်တယ်ကြဲကြဲလေးကြည့်ပြပါဦးပြီးရင်သူ့ရဲ့ apply လုပ်တဲ့သူကိုမကြော်သွားဘူးလားကြော်ပါရဲ့နောက်လာတာနဲ့ရှေ့လာတာနဲ့မဆိုင်ဘူးတကယ်ရည်မှန်းချင်းရှိရှိနဲ့တကယ်ဆုံးဖြတ်ချင်းချတဲ့သူကအောင်မြင်တာမြန်တာဖြစ်တယ်ဟုတ်လားရှင်ရှိလာတာနဲ့နောက်လာတာနဲ့ဆိုင်လားဆိုင်ဘူးတကယ်ဝင်လာပြီးတော့မှဆုံးဖြတ်ချက်ချတဲ့သူတကယ်ဆော့ဆော့အရှိမမင်းလေပြောခဲ့တဲ့အတိုင်းတကယ်ရေခုံစိတ်လှွှာစားနဲ့အလုပ်ကိုအာရုံစိုက်စူးစိုက်ပြီးတော့တည်ယူတဲ့သူစူးစမ်းတဲ့သူနင်းမနာညမနာကိုကိုကိုမတနာတဲ့သူကအောင်မြင်မှုတကယ်ရတယ်အောင်မြင်မှုကကိုကိုကိုမတနာတဲ့သူတွေပေးလားလွယ်လွယ်ရသွားတယ်ဆိုရင်နင်းလက်ထံမှာအောင်မြင်မှုကြံမလားမကြံဘူးသူရေရှိမထိုင်းထားနိုင်ဘူးအောင်မြင်မှုကလွယ်လွယ်ရရင်လူတိုင်းအောင်မြင်ကုန်မှာပေါ့ဟုတ်တယ်မလားအဲအဲ့လိုပဲအခုမောင်လေးဇေယလင်းရဲ့ apply ညီမလေးဝေဝေ900ဒူးလေးပဲရှိတယ်။ကဲစူးစမ်းတဲ့မောင်လေးဇေကိုဇေယလင်းကြော်မတက်သွားဘူးလား။ကြော်တက်သွားတယ်။ဒါဆိုရင်ဒီနေ့အရှိလာတာနဲ့အရှိအသိဝင်ထားတာနဲ့အရှိရာဒူးတွေရထားတာနဲ့ဆိုင်လား။ဆိုင်ဘူး။တကယ်ဆုံးဖြတ်ချက်ချပြီးတကယ်အယူလိုမျိုးစူးစမ်းတဲ့သူဖြစ်ရင်တကယ်ရတယ်။ဟုတ်ပြီနောက်ထပ်ရှိသေးတယ်မောင်လေးရဲလင်းနိုင်မောင်လေးရဲနေလိုက်ဆိုလို့ရှိရင်ဒါမင်းရလေတို့ရာဒူးတွေရပြီးသားမှတော့လာတာလားမသိဘူးဒါမမှတ်မိဘူးအတူတူပဲဒါပေမဲ့မင်းရတဲ့ဝီနာစောတယ် तू ကဒိုင်းမွန်ဘာလို့ဖြစ်တာစောရတော့တွေးဘူးလားအဲမင်းရလေဘာလို့ဒိုင်းမွန်မရဘဲနဲ့ तू ကဒိုင်းမွန်ရသွားတော့အဲ့ဆိုတကယ် success မော်စီးပွားရေးပေါ်မှာဘယ်သူကဆုံးဖြတ်ချက်အရင်ချတယ်လဲဆိုတာဆိုင်တယ်ရှင် success မော်စီးပွားရေးဆိုတာဖောက်ဖြစ်ပြီးတိုက်ရတဲ့အလုပ်ဖြစ်ပါတယ်ရှင်အဲ့ဒါကကြတော့မြန်မာလိုဆိုရင်ဘယ်လိုပြောမလဲဒီအလုပ်တစ်ခုပဲလုပ်တာကျန်တာဘာမှစိတ်ဝင်စားဘူးကျန်တာဘာမှအလုပ်စိတ်ဝင်စားဘူးတချို့ဆိုရင် success မို့အပေါ်မှာယူတော့လောအာကြီးလို့ယူတော့လောအာကြီးလို့တခြားလို့ဆိုရင်ဝါသနာမပါတော့ဘူးမင်းရင်အဲ့အလုပ်သွားလုပ်တယ်ပြင်လိုက်ရင် success မို့အဲ့ကိုလာမဆုလိုက်အဲ့ကိုလာရင်မပြန်ချင်တော့ဘူးအလုပ်ထဲကိုမသွားချင်တော့ဘူးဒီအလုပ်ကိုပဲမြင်ရောင်းနေတာပကယ်စေးတဲ့အလုပ် wish ရတဲ့အလုပ်ကိုမလုပ်ချင်တော့ဘူးမရအောင် success မို့ဆိုတာယူနေတာtam achi align တချို့ကကြတော့နေပါလုတ်လုတ်လဲဆို success မောလုတ်တယ်လို့မဖြစ်ရဲဘူးမဲဘန်လုတ်တယ်မဲဘန်လုတ်တယ်နေပါလုတ်တယ်ဆိုကိုဆန်းလုတ်တယ်မရဲလို့ဆိုဖြည်တယ် success မောပဲလုတ်တာဖြစ်ပါတယ် success မောကိုစေးပါရာဒုကရက်ကနေထွက်တာဒီနေ့ဒီချိန်ထိပဲစေးပါရာဒုကရက်နေထွက်တာဒီနေ့ဒီချိန်ထိပဲဒါဆိုရင်အရင်ဦးဆုံးကကိုအချီ align ဆိုတာကဘာလုတ်တာလဲဆိုတာနဲ့စိုင်တာဖြစ်တယ်ဟုတ်တယ်နော်ဆိုတော့ဒါပေမဲ့တချို့ကိုရဲ့ downline တွေထဲမှာရှိမနေဘူးလားတွဲပြီးလောက်တာသူတို့ရဲ့ခန္ဓာကိုယ်ကတော့အလုတ်ထံမှာနေလို့ရတယ်ဒါပေမဲ့စိတ်ကကြတော့ success မောဆိုလို့ရှိရင်သိကြတယ်အဲ့လိုအောင်မြင်နိုင်တယ်မောင်လေးရဲလေးနိုင်ဆိုရင်ထမင်းဆိုင်ရဲ့ပကံနဲ့မစားဘူးဘာနဲ့စားတော့ပကံနဲ့စားပကံနဲ့မစားဘူးဆိုရင်တော်ကြနေဥက္ကလာနဲ့စားအုံမုံခွက်နဲ့စားတာလားဖြစ်သွားမယ်ဒါတော့မရဲလေမြင့်မြင့်ကိုတွေးဒန်းတူစူးစမ်းလာတဲ့သူဖြစ်လို့မင်းရည်တကယ်ပြောပြနိုင်တာပါကိုမြင့်လုံးစေးမှာညီလို့ဆက်ဆက်သမောတာလောက်ရမယ်ဆိုရင်သမင်းစားတဲ့ပကံအောင်စေးရမှာကြောက်လို့ပကံနဲ့မစားဘူးဖို့ခွင့်နဲ့စားတာပါလို့တကယ်ပြောတာတကယ်ပြောတာဆက်ဆက်သမောပေါ်ပေါ်မှာဘယ်လောက်ချစ်တယ်ဒါဆိုရင်သူဒိုင်းမွန်အရင်ရတာစမ်းလားမစမ်းဘူးမစမ်းဟိုတန်းစီပြီးပကံစေးရမှာမဟုတ်ပကံစေးတဲ့နေရာမရှိတာလေတန်းစီပြီးပကံစေးတဲ့နေရာစောင့်နေရတယ်သူအဲ့လိုမစောင့်ချင်ဘူးဖို့ခွဲစားပြီးစားပြီးဖြဲပြီးထဲချလိုက်တယ်ပြီးွားဘူးလားအဲ့လောက်ထိအချေကိုခိုးတာဖြစ်တယ်ဒါဆိုရင်ကိုယ့်ရဲ့အသေးဖွဲ့ထဲမှာနော်အဲ့လိုမျိုးကိုကြုံတဲ့အခါကျရင်နမူနာလေးတွေနဲ့ပြောပြလို့မရဘူးလားပြောပြလို့ရတယ်ဘယ်သူမဆိုအောင်မြင်လို့ရတယ်ဘယ်သူကဆုံးဖြတ်ချက်အရင်ချလဲဘယ်သူကတကယ်ဒီနေရာမှာတော့ငါအတွက်နေရာရှိပြီဆိုပြီးမြင်အောင်တဲ့သူဖြစ်မယ်ဆိုလို့ရှိရင်တော့သူတို့အောင်မြင်နိုင်တယ်လို့ကိုလည်းအောင်မြင်နိုင်တယ်เนาะโอเคဆက်သွားမယ်
สรดีอย่าผิดได้ปีละผิดได้ปีละกูยังดาวไล่ตีพ่อในธรรมะไอ้หลุมยูมีไล่ผิดได้ปีละโอเคเฮ้ยพี่ถ้าสมัยตีจ่าเลยดีเนี่ยไม่ยังรู้เลยดีได้ไหมดีเนี่ยดีรู้เลยดีได้ไหมน้าเลยทายามาตะคุชีเลยสักสมมติเฮ้ยพี่เกเรล่าไดมอนยาวทับปีดีลาเรามาทวนเนลูเอาทาราชิลังรู้ภาษามาไปไหนอยู่ดีแล้วเรามาทวนเนสบีกันแล้วไดมอนนายเอาเลือดไปทาเนสบีรอใช่ล่ะซัสเซสโมซีพอยมาแต่แกนี่สิจูซานี่เดี๋ยวตัวตัวส่วนใหญ่เนี่ยชีบีตาพี่เด็กแต่จำเราไม่ยังเลยคนงานเลยดีแป้นนายมาเองพี่เนี่ยพี่เด็กน้องมาสู้เดี๋ยวตัวใดกันดีเนี่ยยาไปคุยชีบาร์เลยชีจารันเนลเลมไซวินโซรันเนลเลมไซเดี๋ยวว่าจะช่วยเลยน้องจะมาเลยล่ะเนี่ยเนี่ยแล้วเอาเงินพี่ขนาดนี้เนี่ยเจ้าตัวน้องจะมาเลยล่ะเนี่ยกูเชื่อมาเลยเอาเงินเนี่ยพี่ขนาดนี้เนี่ยเจ้าตัวเปลี่ยนยอมชีรับเปลี่ยนไอ้สุดไอ้หลัวเนี่ยไม่ชีไหนหรอซะซะสมอซีบอยมางานนี่จ๋าโดมาเอาเมียโลเน่ด้วยเนี่ยไม่ชิบูเฮ้ดีละกูไม่ตักกูละเปลติน่ะไม่ตักกูละถั่วซุเปียวทาละเฮ้ดีละไม่ย่ายเนาะถั่วเนาะเปียวทาละไม่เปียวทาบ่าวเชดาซอเยดีนี่กูโลเจนน่ะอย่าดูไดอย่าดูไดกาลาเซนกูโจซาโลยะเดไม่ย่ายเลยอะตั่วกะแลเนียชิติโลดีนี่ดีลูรีอะตั่วแลเนียชิบาเดโลโอเคดาซอเยเนียวละเนียวละเนียวละเนี่ยเอาเนี่ยเนี่ยเอาไปโจซามาย่าราဖြစ်ပါတယ်မမြင်အောင်မနဲ့ရမလားဘွာကတော့ဆိုဝင်စင်ပေါ်မှာယူရလွေဆွေဘလောက်တောက်လာနေလိုက်လဲငါစင်ပေါ်မှာပြောရင်ငါဘလို့ပြောမလဲတော့ငါဘလို့နေရာမှာရက်မလဲအဲ့လိုမျိုးကိုတကယ်စိတ်ကူရင်တာစေတနာကံအဲ့ဆိုတော့ light တွေကြီးကြီးဒီလူတွေနဲ့အကုန်လုံး light ဖက်တယ်မရက်လည်းထဲချောတဲ့သူတွေကြီးပဲနော်ဟုတ်လားဟုတ်လားမရက်လည်းတယောက်ပဲအချောဆုံးမဟုတ်ပါဘူးမရက်တွေတို့ထဲချောတဲ့သူတွေရှိတယ်โอเคစလိုက်စီရရင်နော်အဲဟုတ်ပြီတချို့ကိုမိတ်ဆက်လိုက်တဲ့အထဲမှာမှာဒီလိုမျိုးနော်အလုတ်ရှိပြီးသားဝင်ငွေကောင်းတဲ့သူတွေပါလာတဲ့သူတွေရှိလားရှိလားရှိလားဘသူမိတ်ဆက်တကယ်မိတ်ဆက်တဲ့ချိန်ကြလို့ရှိရင်လေကိုထက်ဝင်ငွေတော်ကောင်းနေသေးတယ်အမလေးနေတို့တွေအာတလောက်2000ရတယ်1000ခွဲရတယ်1000ရတယ်ဘာမှပြောနဲ့ကိုထက်တော်မှဝင်ငွေရပြီးသားမရှိဘူးလားရှိတယ်ရှိတယ်အဲ့ဆိုအဲ့လိုလူတွေမိတ်ဆက်ရဘလို့မိတ်ဆက်မလားအဲ့လိုလူမျိုးတွေကိုကိုပြောအဲသူတို့မေးလာလာမမိတ်ဆက်နဲ့အာနေတို့ထက်ငါဝင်ငွေကောင်းတယ်ဆိုပြီးပြောတဲ့သူမရှိဘူးလားတလောက်30ရရတယ်လေဒူဘိုင်းမှာနေတယ်ဆိုလို့ရှိရင်30ဝေးကျင်လောက်ရတယ်ကိုရီးယားမှာဆိုရင်35လောက်ရတယ်ဟုတ်တယ်နော်ဂျပန်မှာဆို40ဝေးကျင်လောက်ရတယ်ဟုတ်လားမရှိဘူးလားသင်္ဘောသားဆိုလို့ရှိရင်90ရတယ်တဲ့သိဦးမိတ်ဆက်တဲ့သင်္ဘောသားလဲသိအာသိ90ရတယ်တဲ့တလောက်တင်မောသားပေါ့နော်မင်းတို့တင်မောသားတော့ကလေဟာဟုတ်လားဟုတ်လားရဲလေးနိုင်ပြောပြလိုက်ပါအောင်အဲသိ90ရတယ်တဲ့ဒါပေမဲ့9နှစ်ရှိပြီအဲ့ဒီတင်မောပေါ့မှာယူမလားနော်ဒါဆိုရင်ဟုတ်ပြီအဲ့လိုမျိုးတကယ်ကြုံတဲ့အခါကျရင်ပြောပြတိုက်ရမှာဖြစ်တယ်အဲ့တော့ဆက်ဆောင်မင်းရလေပြောပြတယ်သိ90တော့ရတာမှန်တယ်ရှင်ဒါပေမဲ့အဲ့ဒီတင်ဖို့ပေါ်ကနေ9နှစ်ရှိပြီမိဘတွေနဲ့လည်းပြန်မတွေ့ရအောင်သားမယားတွေနဲ့လည်းပဲပြန်မတွေ့ရအောင်ဒါကြောင့်မလို့တင်ဖို့သားကိုစာယူတဲ့သူတွေတတိထားနော်တင်ဖို့သားဆိုရင်ပတ်စံအများကြီးရတယ်ဆိုပြီးတော့ပြောတယ်လေအဲဟုတ်ပါတင်ဖို့လိုက်တဲ့သူကတော့ယူသားပါတယ်သူဘယ်မှမတော်ရဘူးတင်ဖို့ပေါ်မှာပဲဒါမဲ့ဒါဆိုဘာနဲ့တူလဲဆိုတော့ဒီကရုထဲမှာဒါလေးတွေမကြောက်ရဘူးလားအမဲရောင်နဲ့လိမ့်မော်ရောင်ဒါဆိုရင်ဒီနေ့လိုမျိုးသင်းမောသားတို့လိုမျိုးပတ်စံ90တရာကိုပိုင်လုပ်ငန်းလုပ်နေတဲ့သူတွေ90တရာရတဲ့သူကအဲ့ဒီကိုပိုင်လုပ်ငန်းသူနားလို့ရလားနားလို့မရဘူးဒါဆိုရင်ငါတို့တွေနဲ့အမဲအုပ်စုထဲမှာပါတာပဲမဟုတ်ဘူးလားအတူတူပဲသူရင်းလိုက်တဲ့ပတ်စံကသူ့ကိုပြန်ခိုင်းစားတာသိလားဒါဆိုရင်တို့ဒီနေ့ success mo si boy မှာဘာကိုမြည်လို့လာလောက်လဲဆိုတာလောလောဆယ်လိမ်မောင်ရောင်ကိုမြည်လို့လာလောက်တာဖြစ်တယ်ငါတို့လက်ရှိနေတာကကြတော့အမဲအောင်အုပ်စုမှာပဲဟုတ်တယ်မလားလက်ရှိလူဝါကြတော့အလုံးလုံးနေရတယ်အခု success mo မှာလည်းအမဲအောင်ပဲနော်နေ့စဉ်ယုံလာရတယ်နေ့စဉ်တင်ရတယ်နေ့စဉ်ဖုန်းထိုက်ပြီးစကားပြောရတယ်အိုးအားရညောင်းအောင်ပြောရတယ်ချိန်ရတယ်ပြောရတယ်ဘယ် downline ဘယ်ချိန်လုတ်ပြမယ်ဘယ်ချိန်သွားမယ်ဘယ်ချိန်မင်္ဂလာပါနှုတ်ဆက်ရမလဲဘယ်ချိန်ချိန်ရပေးရမလဲဆိုပြီးဒါမျိုးမလုပ်ရင်ရပါမလားနေစားအလုပ်ပဲဒါပေမဲ့လူဝါတော့ဒီမှာနေလူဝါတော့ဒီမှာနေမယ်စိတ်ကအဲ့ဒီကိုပြောင်းမယ်စိတ်ကအဲ့ဒီကိုပြောင်းမယ်ဒါဆိုရင်ကိုကအဲ့ဒီနေရာမှာနေနိုင်မှတကယ်လို့ဒီဝင်ငွေရှိပြီးသားသူတွေနဲ့ကြုံတဲ့အခါကျလို့ရှိရင်ရဲရဲပစားဟပြီးပြောနိုင်တာဖြစ်တယ်ရဲရဲပြောနိုင်တာဖြစ်တယ်မဟုတ်ရင်တို့ကဘာပြောလဲဆိုတော့နေတို့ပြောတော့300ဘတ်အသိန်းဝင်1400ချိန်ရပိတ်ပြီး1,000 3,000 5,000 2,000ဆိုတော့တို့ရုပ်သေးလား
မယုံတော့ဘူးကိုကိုတိုင်ကကျွန်တော်အနာဂတ်မှာအဲ့လိုမျိုး business owner ပိုင်ရှင်လိုမျိုးဝေငွေရစေရမယ်ပထမကားတစ်စီးကိုမောင်းကစားဖို့ဝယ်စည်းမယ်ဒုတိယကားတစ်စီးကို share ဝယ်စည်းမယ်ဆိုပြီးကိုမင်းတူကိုတိုင်အဲ့ဒါလို့ပြောခဲ့တာဖြစ်ပါတယ်ရှင့်ဒါကြောင့်မလို့ပထမကားအနီကားအနီတစ်စီးလေးသူဘာလုပ်လဲမောင်းကစားတာကြောပြန်သွားတယ်နော်မောင်းကစားဖို့အတွက်ကဲနောက်ထပ်တကောင်မဝယ်ထားဘူးလားเออအဲ့ဒါပဲဒါဆိုရင်ဟိုးအရင်ကတည်းကအဲ့ဒါပြောတာတကယ်ပတ်ဆိုင်ရအောင်မဟုတ်ဘူးเนาะတကယ်အဲ့ဒါလို့ပြောတာအရင်ဦးဆုံးကိုကိုတိုင်ကအရင်နေရတယ်စိတ်ကအရင်နေရတယ်ဒါဆိုရင်သူတို့ကဆော့ဆော့ဝင်းဝေးရဘူးတဲ့သူတွေတိတ်တရာရဘူးတဲ့သူတွေအနာဂတ်ကြီးပြောင်းလဲလာတာနဲ့အများခက်ကလာပြောင်းလဲလာတာနဲ့အများသူတို့ဝင်းဝေးရက်တန်းသွားနိုင်တာမျိုးမရှိနိုင်ဘူးလားရှိနိုင်တယ်ဒါပေမဲ့မင်းရဲ့တို့ဝင်းဝေးရက်သွားတယ်ဆိုတာရှိလား success မောစီးပွားရေးမရှိဘူးဒီနေ့မင်းလောင်လည်းဘယ်နိုင်ငံလည်းမသိဘူးတနိုင်ငံလုံးပြကြသွားတယ်သိလားမသိဘူးဟုတ်မင်းလည်းနိုင်ငံမခေါ်တတ်ဘူးထိုင်းလူမျိုးတွေပါတယ်အဲ့မှာလုပ်ငန်းရှင်တွေလေတမျိုးလုံးပြကြသွားတာမင်းလောင်သွားတာသူများနိုင်ငံမှာသွားပြီးအလုပ်လုပ်စားတာဘာမင်းလောင်လည်းမသိပြန်ကြည့်တဲ့ဒီမှာမင်းလည်းပြောပြတ်တက်လို့အဲ့နိုင်ငံကိုဒါဆိုရင်ချမ်းတော့ချမ်းသာဘူးတဲ့မင်းလောင်လို့ပြကြသွားတာချမ်းသာသေးလားအဲ့ဒီမှာထိုင်းရနေပြီးသွားပြန်လူတယ်ဟိုပြန်ပြီးဒုက္ခသက်စခန်းကိုပြန်သွားလူတယ်တို့ success မောစီးပွားရေး၈နိုင်ငံရှိတယ်၁နိုင်ငံမီးလောင်တယ်၇နိုင်ငံကြံအောင်မရှင်တဘောအဲ့ဒီ၇နိုင်ငံ၁နိုင်ငံမီးလောင်လို့ပါသွားတယ်ဆိုရင်ပြောတာပါနောက်ထပ်၇နိုင်ငံကြံမှာသေးတယ်လို့เนาะအကုန်လုံးမချုပ်ချုပ်သွားဘူးတဘောပြောပြတာဟုတ်ပြီဒါဆိုရင်ဒီနေ့ဒီနေရာမှာတကယ်ဖက်စင်အင်ခန်းလူချင်းလို့ဖက်စင်အင်ခန်းလူချင်းလို့ကဲဒိုးတွေမိတ်ဆက်လိုက်တဲ့ထဲမှာဆရာဝန်တွေရောမပါနိုင်ဘူးလားကျောင်းဆရာမတွေရောမပါနိုင်ဘူးလားအဲ့လိုမျိုးပါလာပြီဆိုလို့ရှိရင်သူတို့ကြောက်စရာမဆရာဝန်လောင်းရုတ်တရက်ဇက်ကားထဲမှာလိုမျိုးကားအက်ဆီဒန့်ဖြစ်ပြီးတေသွားတဲ့ဆိုရင်ဆရာဝန်လောင်းနောက်မှာပြညာပါပါသွားတာထားခဲ့လို့ရလားဆက်ဆက်စမောစီးပွားရေးကထားခဲ့လို့ရတယ်လေဒါကြောင့်မလို့ဘာကြောင့်လှုပ်သိတယ်လဲဘာကြောင့်မလှုပ်သိဘူးလဲဆိုတာလူတိုင်းလုံးဝမယ်လို့တော့မပြောဘူးလှုပ်သိလှုပ်ထိုက်တာမို့လို့လှုပ်ရတာဖြစ်တယ်ဟုတ်တယ်မလားလူတိုင်းအတွက်ဖြစ်မှာဟုတ်ဘူးမွေးလာတဲ့သူတိုင်း success မောစီးပွားရေးလုံးဝမလားမေတို့စီးပွားရေးကောင်းတာလားဆိုတာမဟုတ်ဘူးရှင်လှုပ်သိမ်းလှုပ်ထိုက်ပြီးလောကကြီးမှာကိုယ့်ရဲ့အမွေထားခဲ့ခြင်းနဲ့သူတွေအတွက်လူသေးပြီးတော့ဝင်းဝင်းမသေးခြင်းနဲ့သူတွေအတွက်ကိုလှုပ်တာဖြစ်တယ်ဆိုပြီးဒီအရာလေးတွေနဲ့ပြောပြလို့မရဘူးလားပြောပြလို့ရတယ်ဟုတ်ပြီအကိုတို့ကတော့အဲ့လိုမျိုးဝင်းဝင်းရှိတဲ့အလုပ်ကောင်းတယ်ဆိုတာကတော့အကိုတို့အရှိချင်းနဲ့အကိုမိတ်ဆွေအတိုင်းဝိုင်းထဲမှာအကိုလောက်အရှိချင်းမရှိတဲ့သူဆိုရင်အကိုအဲ့ဒီဝင်းဝင်းကိုခွဲပေးမလားဟုတ်လားခွဲပေးမလားသူဝင်းဝင်းမခွဲပေးဘူးဒါဆိုရင်အကိုဒီအလုပ်လုပ်တယ်ဆိုရင်အကိုနောက်မှာရှိတဲ့ဆွေမျိုးသားချင်းတငယ်ချင်းလေးတွေကိုကိုခေါ်ပြီးတော့ဒီစီးပွားရေးမှာလုပ်လို့ရတယ်ဒါဆိုရင်ဒီတအုပ်စုကိုလည်းဒီမှာကြည့်ပါ9နှစ်အလုပ်လုပ်တာနဲ့အနည်း40အလုပ်လုပ်တာလူအများစုသူ့မှာသူကတော့ပညာတတ်လို့ဟုတ်ပြီပညာမတတ်တဲ့သူမိတ်ဆွေအပေါင်းအသင်းတငယ်ချင်းမရှိနိုင်ဘူးလားမိသားစုဝင်မရှိဘူးလားဒါဆိုရင်တို့အနည်း40အလုပ်လုပ်ရမယ်လေဒါဆိုကိုပြောပြလို့မရဘူးလားကိုပြောပြလို့ရတယ်ဒီအချက်တွေကိုပြောပြတိုက်ရင်အလုပ်ကောင်းတဲ့သူဝင်ငွေကောင်းတဲ့သူလည်းမလုပ်ဘူးလားမေးရလေတို့အထက်မှာလက်ရှိအလုတ်ကောင်းပြီးဝင်ငွေကောင်းတဲ့သူလည်းလုံနေတဲ့သူတွေအများစွာရှိပြီး success မောစီးပွားရေးမှာဒီနေ့တို့အခြေခံလူတန်းစားပဲအလုတ်လုတာမဟုတ်ဘူးယုံခေါ်လာတဲ့အခါကျရင်ပြလိုက်ရုပ်ရှင်းမှာကားတွေကားရှိုးတော့ကားရှိုးတော့ဖွင့်ထားတာမဟုတ်ဘူးကားစီးပြီးတင်နန်းလာတတ်တာပြလို့မရဘူးလားဒါပေမဲ့ဆော့ဆော့ဝင်ငွေကောင်းတဲ့အကူကတော့ကားလည်းမရှိဘူးလေနော် okay ဒါလေးတွေပြောပြလို့ရလားယုံကိုခေါ်လာတဲ့အခါကျရင်ဒီလိုမျိုးအမေးအဖြေကျွန်တော်တော့ဝင်ငွေကျွန်တော်ဝင်ငွေနဲ့ကျွန်တော်ရှိတယ်လို့ပြောတဲ့အခါကျလို့ရှိရင်မပြောပြတတ်ဘူးဘယ်မျက်နှာကိုပြေးပြီးမြင်အောင်ရမှန်းမသိရင်စာအုပ်ထဲမှာတုတ်ချက်စတင်ခြင်းတွေရောအရှေ့ကကုမ္ပဏီအကြောင်းတွေရောပစ္စည်းအကြောင်းတွေရောဈေးကွက်အကြောင်းပဲဒီဟာပဲထိုင်ပြီးထပ်ခါအာပြောပြနေလို့တော့သူကအသိဝင်တဲ့သူဖြစ်လာမှာမဟုတ်ဘူးဒီအချက်နှစ်ချက်ကိုသာထိထိမိမိပြောပြဒီနေ့ထိုင်းနိုင်ငံဘန်ကောက်မြို့ထဲကိုမြန်မာပြည်မှာရက်တီလို့မရလို့ဒီထိုင်းနဲ့ကိုလာပြီးရက်တီတဲ့သူကနေစားအလုပ်လုပ်တဲ့သူမှမဟုတ်ဘူးတချို့လုပ်ငန်းရှင်တွေလည်းရှိပြီဒါဆိုရင်ကိုနဲ့မဆုံနိုင်ဘူးလားသူတို့ online ထဲမှာမသိနိုင်ဘူးလားထိုင်းနိုင်ငံဘယ်ကောင်းမြို့မှာမြန်မာတွေဘာဟော့ဖြစ်နေလဲဆိုတော့ success more ဟော့ဖြစ်နေရ success more ဆိုပြီးတော့လေမဖြစ်ဘူးလားအဲ okay ဒါဆိုရင်ဒါကိုအခုဖြစ်ရှင်းတဲ့နေသိပြီလားသိပြီ okay ဒါဆိုနောက်ထပ်တစ်မျက်နှာဆက်သွားမယ်နော်အဲအဲ့ဒါကအရင်ရေးကြည့်တဲ့တစ်ချက်ဘယ်သူရှိလဲမသိဘူးအဲ့ဒါကဘာလို့လဲဆိုတော့ကျမပဲနော်ငါစတိုင်မဟုတ်ဘူးဝါသနာမပါဘူးဆိုတော့အဲ့ဒါမရလို့ပဲ
งาตามแม่แดงงายกสูดงาสกามาพิโอแต่ผู้งาไอมานี่ดังงามินตาสุนันเรามาสกามพิโอรามาหอบูดีเล่ามาดีลูรีพิโอมาดีลูรีสูมาดีลูรีไม่เสียมาดีลูรีเชียนพิอามาสุตัวบินงานเนรามาพิบูดีเล่าตัวไรต่อเว่เว่ไม่ใช่หรอแต่แกก็สไตมาหอบูจโนวาตนาวาบาหูจโนไอ้ยังสกามพิโอราเอเดจโนลูรีเนี่ยแหละตีบีป้าอุตเตมาเล่าแต่ผู้ประตูชี้เลยไม่ดีและเลทาวไม่เบาแต่มีสุตตีบีประตูเนี่ยมาสกามาพิโอเชนกูเป็นกูบีซากากูพิเศษอ่ะเนาะเป็นกูบีซากากูมุ้ยลากระเดียบดูเนี่ยมามาพิโอจีน่ะเนาะตัวอพอมาบ่าวมุ้ยลากระเดียเนาะตัวชูจาโรเลยเบ้เนาะมุ้ยลากระเดียตัวมาวาดนาปาราพิเศษสระงาสไตมาหอบูเร่ทีเนี่ยเซสมอสีวายมาไม่ยันเลยดูเล่าแค่ดากันเลยได้ยังไม่ยันเลยสไตมาดีเซโบมาพิโอมาสูบีมียาวบีเล่าละทารอมาหอบูไม่ยันเลยสไตมาหอบูมาพิโอจีมาเล่าเชียวลูดีเนี่ยดีลุมิโอปูซูไม่ไกลบีดีลุเล่าล้อมาสูนักเราไม่เจียวตุ้มยันน่าเวบุอะไรพิมมาเนาะแต่เช่นเรามาสู่บุบุสุราคาจาร์ดีเนสเซสเซมบอมาเซสเซมบอมาเนี่ยมุ้ยมิวไลต์อ่ะงาสไตมาหอบบุสุเรตัวไม่ไกลบีเอ็มชาร์ดเนาะโอเคแล้วแต่แกกูยังเต็มพ่อแท้มาวินาเรตุดีลุมิโอชีเรจันรู้วัฒนามาบาบุสุยจันรู้วัฒนาปาลูรอเล่าตามาหอบบุเนาะเล่าอะไรไม่เนธามุลเล่าตาเล่าเชนลเล่าตารอมาหอบบุมันเล่าเราไม่ใช่ตัวบูสูเรอตีไซเนเล่าตาปารู้เลยสุราไม่รู้เอามีลาเรใช่ฮะปูเบกาละเอามีลาเรดูเช่นทีนี้ลุงมีมังงะมังงะลุงมีชูชัวไม่ใช่ลุยาเรใช่มาบูไม่รู้เพลตินายูเลยสุราสุภาพงามเลยเนี่ยอยู่วาระเช่นเส้นพี่นี่เรใช่มาบูอ่ะสรเดี๋ยวลุงมีลุงเรียนเอาลุงเล่าลาเรสุยทีนี้มังงะมังงะรู้อ่ะก็เล่าเส้นพี่นี่เรดูเรเช่นสุยทีนี้เล่าตีเนี่ยใช่แบบมาบูละเฮ้ยงารู้เลยฮะแค่แค่ได้เฉยเพี้ยแต่เราเป็นแม่ได้เฉยเพี้ยแต่เราเปลี่ยวตัวเองแล้วเราถ้าเราทุกคู่อาทิตย์พี่ชาวบุสุราเลยมันรวยอือเราสุราเนี่ยได้ชาเนี่ยมาไปมาเข้าบุลาเราสุราเนี่ยได้ชาเนี่ยมาดีเราเปลี่ยวอีน่าเราชาไหมล่าสังกัดเลยดีเราไปยามไหมทีนี้ไม่ยันเลยเซนี่ชีตัวบีไทยในงามันนี่ได้ติดแต่หน้าเท้าเสตตัวนี่คุณเสตตัวกูลาไปคุณเสลาไปสิเราควดดิเซนี่ไปรู้เดียวไทยเนี่ยสายยาวรู้สายยาวเนี่ยสาววินเนี่ยสุพราวยาเลยตัวอันนั้นเสียไปเด้อตัวอันนั้นเสียไปเด้อจะมาไปเด้อไอ้ยีโน่โมยูยารู้ลาเดี๋ยวว่าตัวอันนั้นเสียยาเลยอ่ะคู่เลยตัวอันนั้นเสียยาเลยเฮาละเฮาละกูไม่สวยกูกระดูดเท่ามาไม่จีเสียงมาเปล่าไปเลยตัวอันนั้นเสียไปเด้อตบด่าเสียนี่ชีบีแต่ส่วนยีน้องเสียนี่เลยเบ้งายาไปเมลูเสียงเอาไทยนายงาวินจีชูอามาแขนาละอามามาแขนาไอ้ที่เฮาไม่รู้เอาหน้ากันตีด่าตีได้ขาจ้ารอตีแล้วห่างงามแล้วรู้ไม่ยารอว่าแต่นารอมาเปล่าเล่าตีนามุลุเล่าด่างาอัตตะเต้าเสพีตุ้มยาเล่าเปลี่ยนมาเล่าปุ๊บไอ้ลูกดูท่าอัตตะเต้าเสพีตัวเองลูซูระโอ้ดัดเดลูซูระพี่โอลารามาโอ้ดัดเนี่ยเดชาโอลาระเนี่ยมาคุยเล่าละเล่าเหตุการณ์ยี่เนี่ยมาคุยเล่าละเนี่ยคุยอะไรน้าก้าเสียจอดแต่เด็ดแต่ลายกูมาพี่โอละแต่พอว่าพี่โอแล้วมียาวใครนะมียาวใครนะกูเนี่ยคุยตัวเนี่ยสุดตุ้มยากูใจละไม่ใช่บูแต่ส่วนใหญ่แต่ตัวเสียพี่ตัวเราไอ้ตาเสียเราแจนตายเราวิชัวเราตุ้มยาเอาเฉยเราว่าเราวินแอร์เราว่าเราใจละแต่เทียมาตัวเราแต่เทียแต่มีเงี้ยเงี้ยเลยแต่เทียแต่มีอะจะมาพนันประมาณท่าแล้วพนันอยู่ไปบ่าวเอสุบีพนันตัวไปบุรีตู้มีเล่าชีเดียวกูอะตะโบแต่ตัวลาบมียาวจีตู้พนันไม่รู้อ่ะอดีพนันสุบีโดตะโบตะขาได้มาเอเวซีเซียร์นะโอเคเนาะอ่ะจะตะโบทาเลี้ยวพี่ออกไปอะไรไปเลยอ่ะสรเล่าตินเนี่ยเล่ามูลเล่าด่างาสไตมาหูบูวัฒนามาบาบูสุรามิโอเลี้ยดีลูมิโอนี่ลูไม่ยากบูเล่าตินเนี่ยเฉยมูลเล่าด่าพี่เจ้าเฮ้ยเสร็จตัวไหมน้าท่าก้าจารอบาเลยสรภาษาเราอยากบีเลยไปดูเจ้าเลยถ้าก็เล่าเจ้าเนี่ยยังตัวอาพี่ไม่เห็นเราสาเล่าเจ้าก้าเลยไปเจ้าหน้าพี่เจ้านี่ภาษาเราอยากบีเลยแต่ง้าวเราไม่เสร็จอ่ะไปลูเนี่ยพี่โอมาสุยปะแกมาเรื่อยซาลูนี่ล่าซาปูนี่จ้าเรามาปูไหนพี่ตัวแม่เนี่ยนี่เราอยากบีเลยเนี่ยไอ้ลูกมีเด็กสาวลูกบูเลยนี่ตั้งนานลูกตีบีได้เออตุโรสกาวน้าทำยี่ดีนี่จะมาตั้งนานสิอาบัวเลยพี่นี่มาแต่พี่แม่ตุโรสกาวน้ามาทำลูกดีนี่ตั้งเล่านั่นตียานี่นะพี่ป่านเนี่ยไอ้สระภาษาเราอยากบีเลยสุรากะตั้งเงจีเบลเลาชีเลยซาบีเลาดานเนี่ยภาษาแตงยาเดลูกพอเราไม่ชิบูดีเนี่ยตะเกียบภาษาชินีเดตุกาตุโรภาษาเยชีดามาตุโรมาภาษาชิบูบาลเลายามเลสุเรไอเดียกูเนี่ยเนี่ยชาเนี่ยละ
ပစံရဖို့ဘာလို့မလဲဘာလို့မလဲငါပစံပုံကြီးကိုဘယ်ကနေပစံရှာရမလဲဆိုတော့သူတို့အမြဲတမ်းစဉ်းစားနေတာတချို့တထေးတွေကကြတော့ပစံရှိတယ်အဲ့ဒီပစံကြီးတထောင်ကြီးငါရင်းလိုက်လို့ကတော့ဘယ်နည်းပြောက်သွားမလဲဆိုမပူနေဘူးလားပစံတော့တထောင်ရင်းလိုက်မယ်ဘယ်နည်းအမျက်ကထွက်မလားမထွက်လားဆိုပြီးတော့စိတ်မပူလားဘယ်ဆိုတော့သူရှာထားသားမြတ်ကြီးကိုအတုံးလိုက်အခဲလိုက်ရင်းရမှာလေပစံရှိတဲ့သူတွေကြတော့တို့ပစံမရှိတဲ့သူကကြတော့ကိုပြောပြလို့ရတယ်တငယ်ကြီးပစံရှိတဲ့သူဆိုတာပစံအရင်ရှိတာမဟုတ်ဘူးအိုင်ဒီယာအရင်ရှိတာအတွေးခေါ်အရင်ရှိတာဟုတ်လားဒါဆိုဒီနေ့ကိုပြောပြတတ်ရမှာကပစံဘယ်လောက်ရပြီလဲဆိုတာတငယ်ချင်းရလိုက်မယ်ဒီစီးပွားရေးမှာဒီနေ့ပေးမယ်လို့မပြောထားဘူးတကယ်လို့အလောက်ကအခုပဲစလုပ်တယ်နေဝင်တာနဲ့တလောက်ကိုတရက်ကိုတတောင်းရတယ်ဆိုရင်ဒီစီးပွားရေးမမှန်တော့တကယ်ပြောတာဝင်တာနဲ့များများရရင်မမှန်တော့အဲ့ဒါယုံလိုက်ဘာမှမလုပ်ရဘဲနဲ့ပစံအရင်များများရရင်ကြီးပြူလားယုံလားအဲ့ဒါသွားရအောင်တကယ်ပစံရတဲ့သူတွေရော့ခါကြလေးတဲ့အနေအေးဆိုဘာထုတ်ပေးလိုက်တယ်အဲ့ဒါပစံများများရတယ်လေဟုတ်လားဘွားဆိုပြီးတော့လာခေါ်ဝါလိုက်မယ်သူများနော်ဒါဆိုတကယ်ပစံများများရဖို့ကကြတော့နော်မြင်မြန်ရပြီးများများရတယ်ဆိုတာအဲ့ဒါရေရှည်သွားလို့မရအောင်ဒီနေ့မေးရတယ်တို့မှာပစံဘယ်လောက်ရပြီလဲဆိုတာထက်ဘယ်လောက်ရနိုင်တဲ့အခွင့်အလမ်းရှိလဲဆိုတာကိုပြောပြတိုက်ရမှာဖြစ်ပါတယ်။နော်မေတို့စီးပွားရေးမှာတသန်းတသိန်း5000 2000အမည်ဆုံးအသင်းဖွဲ့စုကြီးမှာနံပါတ်4ဝင်ငွေမှာဘယ်တယောက်ညာတယောက်ကိုလို့စူးစမ်းတဲ့သူအမတ်စုလိုက်တို့လိုမျိုးစူးစမ်းတဲ့သူရှိရင်မရဘူးလား။မရပါဘူး။ဒါပေမဲ့3ရက်ကနေ5ရက်မဟုတ်ဘူး3လကနေ5လမဟုတ်ဘူး3နှစ်ကနေ5နှစ်ကိုအမြဲတမ်းအထက်ဖြစ်နေဖို့လိုတာ။ဒီနေ့မေတို့5နှစ်ပြည့်ပြီအမြဲတမ်းအထက်မဖြစ်နေဘူးလား။မဖြစ်ပါဘူး။အမြဲတမ်းအထက်ဖြစ်နေမတ်စုလိုက်ဝင်စိတ်ထဲကြာနေမြင်ဘူးလား။မမြင်ဘူး။5နှစ်ရှိပြီမလုပ်ပဲနေတာရောမြင်ဘူးလား။ဒါဆိုရင်အမြဲတမ်းအဖြစ်ဖြစ်နေဖို့လိုတယ်ဒါဆိုရင်စလုံးတဲ့ခါစားမှာပတ်စံဘလောက်ရတယ်ဆိုတာအရေးမကြီးဘူးစလုံးတဲ့အခါကျရင်ဘလောက်ရနိုင်လဲဆိုတာကအရေးကြီးလို့လောက်တာဖြစ်ပါတယ်โอเคစလိုက်သွားမယ်ဟုတ်ပြီဒါအရေးကြီးဆုံးအချက်လာပြီဘယ်သူရှိလဲလက်ရှိဒါပေမဲ့အခုဒီကြောင့်မလို့အခန်းမပြည့်တာပုံမှန်ဆိုရင်အခန်းပြည့်လိုက်မယ်အစည်းအဝေးမတက်ချက်ဘူးတဲ့ရှင်းရှင်းပြောရမယ်ဆိုလို့ရှိရင်ဒါကတော့အစည်းအဝေးမတက်ချက်ဘူးဆိုတာကအပြင်ကစကားဒီထဲကသူတွေပြောမယ်ဆိုလို့ရှိရင်တော့တင်တန်းမဝင်ခြင်းဘူးလီစတက်မဝင်ခြင်းဘူးနားကြီးတယ်လက်ထောင်ပါဦးလူပဲဝင်ထားပြီးတော့ဖုံးပဲဝင်ထားပြီးလူကပဲပြောင်းနေတာရှိလားရှိလားတကယ်တော့မင်းရလေဆိုတခါမှဒီလိုမလုပ်ဘူးဘူးမန်ရပြောရင်ဒိုင်းမောအဲ့လိုစုတောင်းရင်ရရင်တော့စုပဲတောင်းတော့မှာပေါ့နော်အဲ့ဆိုတကယ်မင်းရလေဆိုလို့ရှိရင်ဂရုတဲမှာနားထောင်လို့အပြည့်ကိုထွက်နေတယ်ဆိုရင်ဒီနေ့ဒီနေရာရောက်လာမရောက်ဘူးဒါဆိုရင်ဒီနေ့ဒီလတဲမှာတကယ်ဆုံးဖြတ်ချက်ချထားတဲ့သူဒီလတဲမှာတင်ပေးတဲ့တင်တန်းတွေအများကြီးရှိတယ်ဖြတ်တန်းလာတော့ကလည်းခံပွဲတွေရှိတယ်အခုဆိုရင်ခေါင်းဆောင်တွေကလည်းနိုင်ငံခြားအလဲခီးသွားအောင်မယ်29ရင်းနေကြရင်လည်းပဲဝိုင်းပွဲရှိသေးတယ်တင်တန်းတွေတင်တန်းတွေဟာလူတွေရဲ့ဘဝကိုမြင့်တင်ဖို့အတွက်တင်ပေးထားတဲ့တင်တန်းဖြစ်တယ်အလဲကားအားလို့အစည်းအဝေးခေါ်တာမဟုတ်ဘူးဟုတ်လားရှင်ဒီနေ့မင်းရလေတို့ဒီနေ့လာတင်တာကရောအစည်းအဝေးပဲမဟုတ်ဘူးလားဟုတ်ပါဘူးအားလို့လာတင်တာလားဒီအားလာသိပြီဘာမှရလမရဘူးလားဒီနေ့လာသိလို့တော့ပတ်စံမရဘူးဒါပေမဲ့လုံလောက်တဲ့အသိပညာနဲ့လုံလောက်တဲ့အတွေးခေါ်နဲ့လုံလောက်တဲ့အချက်လက်တွေရှိဖို့လာသိတာမဟုတ်ဘူးလားအဲ့ဒီအချက်တွေအပြင်မှာပတ်စံပေးပြီးသွားသိလို့ရလားမရဘူးဒါဆိုရင်အပြင်မှာပတ်စံပေးပြီးသိလို့ရတဲ့ဟာတွေရှိတယ်ဆရာခို့တွေသိပေးနေတဲ့ဟာတွေဟုတ်လားဆရာခို့တွေသိပေးနေတဲ့ခို့ချီခို့ဆိုတာတော့ကြာနေခို့ချီတွေသိပေးတဲ့ဟာတွေမရှိဘူးလားဒါပေမဲ့ကိုချီတော့သွားတင်လာတယ်လုပ်เสียလုပ်ငန်းခွင်ကပဲမလဲရှိလားကိုမလုပ်ငန်းခွင်လုပ်ငန်းခွင်လည်းမရှိဘဲနဲ့ဘယ်သူ့ကိုသွားပြီးခေါင်းဆောင်မလဲဆိုင်ကြီးဝင်းနှန်းဘယ်နှယောက်ခတ်ထားလဲစားတော့ဆိုင်မှာစားတော့ဆိုင်ပိုင်ရှင်ကြီးလားအဲသဘောအဲ့ဆိုစားတော့ဆိုင်၅ယောက်မှာစီမံခန့်ခွဲဖို့ခေါင်းဆောင်ပညာရက်တည်းအပြေမှာခေါ်ချီသွားလုပ်လို့ရရလေဟုတ်လားဒါပေမဲ့ကိုမဆိုင်ရှိလားရှိဘူးဒါပေမဲ့ဒီနေ့လာတင်နေဆိုတာကိုမလုပ်ငန်းခွင်ရှိတယ်မဟုတ်လားဟုတ်ပါရဲ့ဘယ်သူလဲတယောက်တည်းနေတာရှိလားတောင်းလိုက်မရှိတဲ့သူတွေလက်ထောင်apply မရှိတဲ့သူတွေလက်ထောင်လက်ထောင်ရတယ်ကိုအသေးဖွဲ့နဲ့နေရတယ်ကိုတယောက်တည်းမဟုတ်ဘူးဒီနေ့ကိုတယောက်တည်းမဟုတ်ဘူး apply မရှိတဲ့သူလည်းအသေးဖွဲ့ရှိတယ် apply အစစ်စစ်ရှိတယ်နော် downline မရှိရင်လည်းပဲကိုအောက်မှာစားသောသူတွေ downline နေမဟုတ်ဘူးလားကိုရဲ့ဂရုတစ်ခုတည်းမှာကိုကောင်းပေါ်တက်ချထားလို့ရလားမရဘူးဒါဆိုရင်ကိုရဲ့ downline ပဲမဟုတ်ဘူးလားကိုရဲ့ downline ပဲဒါဆိုရင်ဒီစီးပွားရေးမှာတယောက်တည်းဘယ်သူမှနေတာမဟုတ်ဘူးဒါဆိုအသေးဖွဲ့နဲ့လုံရတဲ့စီးပွားရေးဖြစ်တယ်ကိုမှကိုဦးဆောင်လို့ရတဲ့သူမပါဘူးလားဟေးလာဟေးတငယ်ချင်းယုံသွားမယ်မရဘူးလားကိုရဲ့ဂရုတဲကသူတွေနဲ့ကိုရဲ့ဆိုင်းလိုင်းနေနဲ့လေ
เอ๊ะだそうยินดีโลမျိုးကိုပြောတတ်တယ်ဆိုရင်ဒီနေ့ဒီကိုလာရတဲ့အကြောင်းရင်းကမိခခန်တန်ဖိုးမရှိဘူးလားလောက်လောက်တဲ့အချက်လက်ကိုလာယူတာဖြစ်တယ်ပြီးရင်ဝေးတယ်တဲ့သွားတာလာတာခက်ခဲတယ်ဘသူအဝေးစွားလာတဲ့သူရှိလဲအကြောင်းမလို့မေးတယ်စောစောစစနဲ့လာတဲ့သူတွေဘသူရှိလဲဒီနေ့စနေနေ့အလောက်ကနေပြန်ပြီးလာတဲ့သူမရှိဘူးနော်အရင်တော့ဆိုရင်တကယ်ရှိတယ်မမေးကြည့်ကိုသက်နိုင်ဦးမပြောက်သေးဘူးမသေးသေးဘူးရှိတယ်မဲဆူလာအေယိုပညာလာတင်တာဒီလိုပညာရက်တွေတင်ခြင်းလို့ဟိုးဆမ်မလော်ဘေးစီကနေသူများပညာတင်လို့တဝဲကြိုပြီးကိုတက်နိုင်ကိုအထောက်ကလေးအထောက်ကလေးကြောပွဲအိမ်လေးနဲ့ရောက်ချလာတာအဲ့လိုမျိုးတကယ်လူကြီးလို့တကယ်အဝေးကနေလာတာကိုတက်နိုင်ကိုစကားအများကြီးပြောတတ်လားအေးစေးဆော့ဆော့လိုမျိုးအေးစစ်စစ်နေတတ်တဲ့သူတွေလေဒါပေမဲ့ဆော့ဆော့အရှိအမရင်းလေပြောတယ်လို့မျိုး तू ကတော့ तू စတိုင်မဟုတ်ဘူးသဘောတဝါစလောက်တဲ့အချိန်တော့အရင်မအေးဘူးလားအရင်အေးတယ်ဒါပေမဲ့ तू လှုပ်သိတဲ့အလုံးမလို့ तू ရွေးချယ်ခဲ့တာမဟုတ်ဘူးလားအဝေးကြီးကနေလဲသူလာတယ်12နာရီတနာရီပဲရောက်ရောက်အဲ့ဆိုဘယ်လောက်ပဲဝေးဝေးအောင်မြင်ချင်တဲ့သူကရောက်အောင်ကိုလာတာဖြစ်ပါတယ်ရှင်ဒီနေ့မယားလေးတို့ကလည်းပဲရုံသားမှနေပြီးအလုံးလုံးခက်တာမဟုတ်ဘူးစပီးလုံးခက်တာချုပ်ဖို့ကနေလုံးတာမောင်လေးရဲလေးနိုင်တို့လည်းပဲဒီတိုင်းပဲရုံသားမှနေပြီးအလုံးလုံးခက်တာမဟုတ်ဘူးချုပ်ဖို့မှနေတာဖြစ်တယ်ဒါဆိုကိုယ့်ရဲ့အသေးဖွဲ့ထားမှဒီနေ့ဝေးအဝေးမှနေတဲ့သူကိုလည်းပဲဝေးနေပါစေကို့မှာကုညီပေးဖို့သူတို့ကိုပြင်မှတ်ထားပေးလို့ရမလားမရှိဘူးလားကိုရဲ့အသေးဖွဲ့နိုင်ငံခြားနက်ဝတ်တွေတိစောက်ထားတဲ့သူအဲ့ဆိုတော့ရုံးကိုလာတဲ့သူကိုပဲခေါင်းဆောင်မွေးရတာမဟုတ်ဘူးဒီနိုင်ငံခြားခေါင်းဆောင်တွေကိုလည်းပဲခေါင်းဆောင်ဖြစ်လို့ရတယ်ဆိုတာကိုသိထားပေးလို့ရမလားဒါဆိုရင်ရုံးလာလို့အခက်ခဲရှိတယ်ဝေးတယ်ဆိုတဲ့သူကသူတို့မအောင်မြင်ချင်လို့တကယ်အောင်မြင်ချင်တဲ့သူကဝေးတယ်ဆိုပြီးစိတ်ရှင်မပေးဘူးစိတ်ရှင်မပေးဘလောက်ဝေးဝေးလာတယ်မနေ့ဖြတ်တနင်္ဂနွေနေ့နေတယ်အိုးအုပ်ရိပ်မှာနေတယ်ဝေးတယ်ဆိုပြီးအပတ်တိုင်းယုံမလိုက်ရင်အောင်မြင်ပါမလားမအောင်မြင်ဘူးဘယ်နေရာမှာနေနေ success မော်စီပွားရေးမှာတလကိုလေးရေးပုံမှန်စူးစမ်းရေးတောင်းနေစားအလုပ်ကထွက်နိုင်နေရှင့်ညံ့ညံ့မလားနဲ့တနေ့ကိုလေးတလကိုလေးရေးပဲလားနေစားအလုပ်နဲ့တွဲပြီးတော့ဘလောက်ပဲဝေးဝေးလာတကယ်ရနိုင်တယ်ဒါဆိုရင်ကိုပြောတတ်လားပြောတတ်တယ်တကယ်အာကိုကဒီလိုမျိုးအခက်ခဲတွေကိုတော်လန်နိုင်မှာကိုယ့်ရဲ့အသင်းဖွဲ့ထဲမှာလူတိုင်းဟာအဝေးကနေပြီးလှုပ်ကြတယ်ဘယ်သူမှအိမ်သားနှီးချင်းနေဘယ်သူလှုပ်ကြလဲအိမ်သားနှီးချင်းလှုပ်ရင်တော့ဟိုဝိုင်းဝိုင်းတယ်လို့ပဲရမယ်ဝိုင်းတယ်လို့ပဲရမယ်နော်အဲပြီးရင်โอเคဆက်သွားမယ်မတော်ဘူးအတွေ့အကြုံမရှိဘူးမောက်ဘူးဆရာအစ်ကိုရောက်သွားပြီမတော်ဘူးအတွေ့အကြုံမရှိဘူးဆိုတဲ့သူရောမရှိဘူးလားဒီနေ့မရတဲ့ success မော်စီဝါရေးစလုပ်ကြတဲ့ကတော်လို့တက်လို့ကိုကိုကိုတွေယုံကြည်မှုတွေအရင်ရှိလို့ဟိုဒီလောက်တော့ငါနဲ့ထိုက်တန်တဲ့ငါနဲ့ဘာဖြစ်တယ်ဆိုပြီးလောက်ခဲ့တဲ့သူမဟုတ်ဘူးတော်ခဲ့တဲ့သူမွေးကြတဲ့ကတော်တဲ့သူရှိလားရှိပါဘူးအဝမ်းတော်ဆိုပြောလာနော်အဝမ်းကြတဲ့ကမွေးကြတဲ့ကတော်လာတဲ့သူတယောက်မှမရှိဘူးဟုတ်တယ်နော်မွေးကြတဲ့ကနေတော်ပြီးမွေးလာတဲ့သူထွက်လာတာနဲ့တော်လူတော်ဆိုပြီးထွက်လာတဲ့သူဘယ်သူမှမရှိဘူးအကုန်လုံးအဆဆရရတော်ကြင်တဲ့အရာတိုင်းကိုတနေရာချင်းတနေရာချင်းတနေရာချင်းမှစူးစမ်းသိယူရတာဖြစ်တယ်မတော်ဘူးတော်ဘူးအဲတော်တယ်ဆိုတာကတော်ကြင်တဲ့သူနဲ့တက်ချင်တဲ့သူနဲ့မတော်ကြင်တဲ့သူနဲ့မတက်ချင်တဲ့သူနဲ့ပဲဆိုင်တာဟုတ်လားမင်းရလေတို့လည်းပဲဒီတိုင်းပဲတရင်သူဖြစ်တယ်မြမစကားတွေအများကြီးပြောလို့မရအခုဆိုဘိတ်စကားတွေတအားပါတယ်ဒီနေ့စင်ပေါ်တက်ရတာနည်းနည်းခက်တာဘိတ်သူမနဲ့နေတော့သူနဲ့ပဲဘိတ်လူကြီးပဲပြောတယ်အဲ့ဆိုအခုကကြတော့နော်ဘိတ်လူတွေနည်းနည်းပြောတဲ့ခါကြတော့မြမလူတွေတိတ်မပီတော့ဘူးစကောအသိဖွဲ့တယ်မှာမတော်ဘူးမတက်ဘူးဆိုတဲ့သူကိုလည်းပဲဆွဲခေါ်လို့မရဘူးလားအေးအာမငယ်နဲ့တငယ်ချင်းအတူတူစူးစမ်းမနေမြင်အောင်တော့လိုက်ကြည့်ကိုပြောလို့မတက်ပေမဲ့သူများပြောတာတော့ကိုနားမလည်ဘူးလားမင်းရလေလည်းဒီလိုပဲမင်းရလေကဘိတ်သူမဲဆူလိုက်ရပအုပ်ကိုပြောတာတော့ तू ကနားမလည်ဘူးတလုံးမှာအဲ့ဒါ तू ပြောတာရှင်းရှင်းလေးပဲယူရနေပြောတာကိုငါနားမလည်လို့ဘာမှမဖြစ်ဘူးငါပြောတာကိုနေနားလည်ရနေလိုက်လို့ရနေအောင်မြင်မယ်ဒါဆိုရင်အဲ့လိုပဲအဲ့လိုပဲเนาะဒီနေ့အာကိုတင်ပေးလိုက်တဲ့ရှမ်းတိုင်းရင်းသူတွေသူတို့သွားပြီးတင်ယူလာတဲ့မြမတွေကြားထဲမှာဒီမဲ့သူတို့နားလဲတဲ့ဟာကိုပြန်လဲပြီးလက်စင်ကန်ပေးတဲ့ဒီနေ့ရှမ်းတိုင်းရင်းသားတွေမကြီးထွားလာဘူးလားကြီးထွားလာတယ်အဓိကကကိုစူးစမ်းချင်တဲ့စိတ်ကိုတော်ချင်တဲ့စိတ်ပဲအခုတိုင်းရင်းသားတွေအများကြီးအတတ်ပညာမရှိဘူးအောင်မြင်တဲ့သူမရှိဘူးလားအဲဟုတ်ပြီဒါဆိုရင်ဆက်သွားမယ်မိဘတွေပေးမလို့ဘူးဘယ်သူရှိလဲမိဘတွေပေးမလို့ဘူးမိဘတွေပေးမလို့မောင်နှမတွေပေးမလို့ဘူးတငယ်ချင်းပေးမလို့ပို့ဆိုးတာကချစ်သူပေးမလို့ဘူးဟဲ့နေတို့ထဲမှာလူစုံတွေပေါ်တာငါစိတ်မချဘူးဆိုပြီးတော့လေနော်လူစုံသက်စုံနဲ့ငါပေးမလို့ဘူးဆိုတာမရှိဘူးလားရှိတယ်တမီးမလုံတဲ့သူများနိုင်ငံမှာနေတို့တွေဟာလာဟိုအလုံလုံဖို့သွားတာပဲသူများလိမ့်စားမယ်ပေါ့
လိတ်စားမဲ့ပေါ်ဒီစီးပွားရေးနေတို့သွားလုံးနေတို့အချိတ်ကုန်တာပဲဖတ်တည်နေနေပင်မန်းတာပဲဖတ်တည်နေဒီအလုပ်ပဲလုပ်ဒီတစ်ခုပဲလုပ်နောက်ထပ်အလုပ်မလုပ်နဲ့ဆိုမပြောဘူးလားဒါပေမဲ့ success မောစီးပွားရေးမှာလေဘကွာတိုးတက်ဖို့လောက်တာဖြစ်တယ်ရှင်မိဘတွေကိုချင်လို့လောက်တာဖြစ်တယ်ကိုတယောက်တည်းအတွက်မဟုတ်ဘူးမိဘတွေအတွက်အလုပ်လုပ်တာမဟုတ်ဘူးလားဒါပေမဲ့သူတို့သိလားသူတို့မသိလို့သူတို့ဘေးမလောက်တာမိဘတွေကသားသမီးတွေကိုစိတ်ပူတယ်ဆိုတာတဘာဝပဲမဟုတ်ဘူးလားတဘာဝပဲမိရလေတို့လည်းပဲအစားတော့ကနည်းနည်းလေးအသိပေးတယ်တိတ်ပြီးသဘောမကျတလူလူတော့ရှိတယ်ဘာလို့လဲဆိုတော့အရင်ကတည်းကမြန်မာပြည်မှာ success မောဘာလောက်ထားတော့အရင်ကတည်းကပိတ်ထားတဲ့အခုမှမဟုတ်ဘူးဒါအခုကတော်တော်လေးကံကောင်းလာတာအဲ့ဆိုတော့သူတို့သိတာသူတို့လူကြီးကိုစိတ်ပူလို့အဲ့ဆိုတော့ကိုအေးစစ်ကိုနေလိုက်တယ်ကိုဘာနဲ့ကိုပုံမှန်အလုပ်သွားတယ်ကိုပုံမှန်စ조사တယ်လုံးလို့မရဘူးလားရပါတယ်တကယ်အခုပတ်စံတလား3သိရတော့ဘသူတွေ့တော့ကိုတယောက်စ조사လို့ကိုတိုင်အိမ်လုံးမှာကိုဘယင်မပဲဆိုရင်မမိုက်ဘူးလားမိုက်ပါတယ်အဲမိုက်တယ်ဘယင်မဖြစ်စင်တဲ့သူတွေမိုက်တယ်ဒီဘက်ကတန်မှုကျဲတယ်နော်ကိုတယောက်တည်းစူးစမ်းပြီးဆွေမျိုးသားချင်းအကုန်လုံးကိုတင်းကြောမှာကတော့မမိုက်ဘူးလားမိုက်တယ်ဒါဆိုရင်ဆော့ဆော့ကမိဖားတွေပေးမလို့ဘူးဆွေမျိုးသားချင်းတွေပေးမလို့ဘူးဆိုတာနားလဲသဘောပေါက်အောင်ကိုပြောပြရမယ်ဒါဟာအနာဂတ်အတွက်အလုပ်လုပ်တယ်ဒီနေ့လိုမျိုးခက်ကြီးတဲ့မှာကုတ်စင်းနှုံးတွေတက်လာတယ်ရွာပြန်ဖို့ဘယ်နေ့ပြန်ရမှာမသိပြန်နှမ်းမရှိဘူးဒါပေမဲ့ success မောစီးပွားကြီးမှာတကယ်9နှစ်လောက်သွားမယ်အဲ့ဒီ9နှစ်ကြာရင်အ ਨੇ ဆုံးတစ်လောက်ဘတ်တသိမ်းပဲရအောင်ဘတ်တသိမ်းပဲရအောင်တကယ်လို့အဲ့ဒီဘတ်တသိမ်းရအဲ့ဒီချိန်ကြာလို့ရှိရင်သိ150ဖြစ်နေရင်ဘယ်လိုလုပ်မလဲ950ကိုမြန်မာငွေတသိမ်းလေအခုက1000ကိုတသိမ်းနောက်ကျရင်950တသိမ်းဖြစ်နေရင်ဘယ်လိုလုပ်မလဲဟုတ်လားအဲဒါဆိုရင်ကိုဘတ်တသိမ်းရလို့မြန်မာငွေမှာမြန်မာပြည်မှာတသိမ်းခွဲဟိုသိ150ရနိုင်မယ်ဆိုရင်ဘယ်လိုလုပ်မလဲမတန်ဘူးလားအဲ့ဒါဆိုရင်ကိုကမိဘပေးမလို့ဘူးချစ်သူပေးမလို့ဆိုတာချစ်သူကရောထိုင်ကြည့်ပြီးတယောက်မျက်နှာတယောက်တစ်စိမ့်စိမ့်ကြည့်ပြီးဘာတွေစားကြမှာတော့ဘာတွေစားကြမှာတော့အရေးကြီးတာသူတို့အတွက်ပဲမဟုတ်ဘူးလားဟုတ်ပါဘူးသူတို့အတွက်ပဲအဲ့ဒါတွေကိုနားလည်အောင်ပြောပြတတ်ရမှာဖြစ်ပါတယ်โอเคတော့ဒါဒီနေ့ဟုတ်ပြီအခုလိုမျိုးဒီအချက်တွေကိုနားလည်အောင်သိထားရင်အလုပ်လုပ်ရတာမလွယ်ကူဘူးလားဒါဆိုရင်ဟုတ်ပြီအစစောရတော့သူများကိုပြောတာနားလဲတယ်လောလောဆယ်တချို့ဆိုရင်၄၅၆လကြာနေတဲ့သူကသူများသိရမှာမဟုတ်ဘူးကိုသိရမှာဒီနေ့ငါသိရမှာတချို့ဆိုရင်မိဘတွေပတ်စံတောင်းပြီလေမိရလေးလုတ်တော့ကလည်းဒီလိုပဲပတ်စံတောင်းတယ်ဘရောင်းနဲ့တော်တော်ကြာတယ်တော်တော်ကြာတဲ့အခါကျတော့လစဉ်အိမ်ကိုပတ်စံမပေးနိုင်မပေးနိုင်တဲ့အခါကျတော့အမေကိုဘယ်လိုပြောလဲဆိုအမေလတိုင်းမပေးနိုင်ဘူးမယူနဲ့အောင်တလောက်3သိန်းအရင်တော့ဆိုရင်တလောက်2သိန်း3သိန်းလတိုင်းပို့တယ်လတိုင်းတော့တမိမပေးနိုင်ဘူးအမေတနည်းကုန်သွားရင်35သိန်းသိန်း30တခါတည်းပေးမယ်ဘာกว่าလဲဘာกว่าလဲတချို့အဲ့လိုမျိုးသိန်း30လိုချင်လို့တောင်မှချဲတွေစူကြစုမဲတွေလောက်ကြတာမဟုတ်ဘူးလားဟုတ်ပါဘူးပတ်စံလာတိုင်းတော့မယူနဲ့ဟိုအမေတနည်းပြည့်တဲ့အခါကျရင်35သိန်းတခါတည်းပေးမယ်တကယ်တည်းကျရင်ကို့မှာတနည်းပြည့်ရင်35သိန်းတခါတည်းရမယ်လို့ရှိလို့လားတခါတည်းပြောထားတဲ့တနည်းပြည့်ရင် success မှာတကယ်စူးစမ်းရင်မရဘူးလားတကယ်စူးစမ်းရင်တကယ်ရတယ်အဲ့ဆိုတော့အဲ့ဒါကကိုယ့်ရဲ့ပြဿနာကိုဖြေရှင်းတာကိုကဝင်နှန်းဖြစ်တဲ့အတွက်ကြောင့်မို့လစဉ်ပတ်စံလိုတယ်လေဆက်ဆက်စမောကလခစားအလုပ်လားမဟုတ်ဘူးအဲ့ဆိုဒီအခုဒီနေ့မရရင်တင်ပြပေးသွားတဲ့အကြောင်းအရာကိုဒေါင်းလိုင်းတွေကိုဖြည့်ရှင်းတာကတော့ဒီနေ့မိသားစုတွေကသူတွေဖြည့်ရှင်းနိုင်တယ်ဆိုတာမရရင်သိတယ်ဒါပေမဲ့ကိုယ့်ရဲ့ပြဿနာကိုကိုဖြည့်ရှင်းဖို့ခက်တယ်မိဘတွေကပူညံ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 လို့တော့တချို့ဆိုရင်ငါအလုပ်ပဲပြန်သွားလို့ရတော့မလားအခုပဲအလုပ်တွေကိုပတ်ရှာတော့မလားအလုပ်တွေနှစ်ခုတွေလုပ်ရတော့မလားဈေးပဲရောင်းရတော့မလားလူပဲမိတ်ဆက်ရတော့မလားဆိုပြီးပြည်ရခက်နေရမျိုးမရှိဘူးလားရှိတယ်အဲ့တော့ကိုစိတ်အေးအေးထားပြီးကိုပြဿနာကိုကိုဖြည့်ရှင်းမှာโอเคနောက်ထပ်ဆက်လိုက်ကိုသွားမယ်เนาะအဲ့ဒါမေးရလေကပြဿနာဖြည့်ရှင်းနီးเนาะပြောပြပေးတာဖြစ်တယ်ဟုတ်ပြီအဲ့ဒီထားမှာနည်းနည်းတစ်ဆင့်မြင့်လာပြီနောက်ဆုံးကြရင်မြင့်လာတယ်တငယ်ချင်းတွေဆုံးရှုံးရမှာကြောက်တယ်ဆိုတဲ့သူတွေရှိလားမသိဆက်ဆက်စမောစီဝါရေးလောက်တယ်တငယ်ချင်းတွေဆုံးရှုံးရမှာကြောက်တယ်ဆိုတဲ့သူတွေတငယ်ချင်းတွေမိတ်ဆက်လို့လေဒါပေမဲ့ဘသူကြောက်လဲမသိဘူးသွားမိတ်ဆက်မြင့်နာပြည့်တယ်ပေါ့တငယ်ချင်းလက်ခံတဲ့သူဘသူရှိတော့အမမမမတငယ်ချင်းတွေတယောက်မှမလောက်ဘောကိုရဲ့တငယ်ချင်းတွေမလောက်လားမရလေမစိုးတငယ်ချင်းတယောက်မှမလောက်နော်အဲ့တော့တချို့တငယ်ချင်းတွေကိုသွားပြောပြရမှာအရင်ဆုံးတငယ်ချင်းတွေကိုမပြောပြအောင်တစိမ့်တွေကိုပြောပြရတယ်ဘသူတငယ်ချင်းတွေကိုအရင်ဆုံးပြောပြလဲတငယ်ချင်းတွေကိုအရင်ဆုံးပြောတယ်ဟုတ်လောက်လားမလောက်ဘူးဒါပေမဲ့အရင်ဆုံးမပြောဘူးမျက်နှာပြင်းမှာကြောက်လို့ဆိုတဲ့သူကရောရှိလားမျက်နှာပြင်းမှာကြောက်လို့တငယ်ချင်းတွေကမပြောသေးဘူးငါအောင်မြင်အောင်လှုပ်လိုက်အောင်မင်းလည်းပြောတယ်မရအောင်အဲ့ဆိုတော့ဒီနေ့ success မောစီးပွားရေးမှာ
ตั้งเงี้ยเจี๊ยดกูไม่ยังเลยพี่อ่ะเดี๋ยวแม่ตั้งเงี้ยเจี๊ยดยีเน่เดี๋ยวแม่กูงานนี่พี่ตัวเลยใช่มาไม่ยังเลยตั้งเงี้ยเจี๊ยดกับภาษาไทยชี้อันนี้เลยตุลีจีเวตัวนั้นสังกับบัตรได้ไม่ใช่หรอเอน้ำยาอย่างว่าล่ะไอ้ยีนเดี๋ยวงาตั้งเงี้ยเจี๊ยดกูไม่เสร็จเลยเดี๋ยวแม่กูตั้งเงี้ยเจี๊ยดมาต่อรอตุลุมาเล่าไอ้เนาะตัวนั้นสังอาจจะแต่ตั้งเงี้ยเจี๊ยดจะมาเช่นดาวบุตุลุเช่นดาวบุขอเราก็ยิงเกเรสุดหรอตัวนั้นสังอาจจะแต่ตั้งเงี้ยเจี๊ยดชกๆเขียบอะไรเช่นสมัยตั้งเงี้ยเจี๊ยดติดยาจารอนล่าสิวงเวตีชียาบีกูไปก้าสีไหนบีกูไปไอชีได้ตุเรตาลีสมัยตั้งเงี้ยเจี๊ยดบ้ามาเก้าละเฮ้ยไปไปตัวนั้นสังอาจจะแต่ตั้งเงี้ยเจี๊ยดตัวเราถ้ามากูว่าตัวบีในงานชาเลคีไม่บูล่ะไอ้สาวสาวเราได้ใช่มาตั้งเงี้ยจีนี่กูไม่เสียไม่เยอะคุณแล้วไม่ไปเยอะบูตั้งเงี้ยจีนไม่พี่โตมาเจ้าเนี่ยตู้กูเงี้ยเงี้ยรู้ว่าลูกมีพี่ว่าไม่ใช่ตู้กูมาเป้าโนมาเจ้าเดี๋ยวเลยเจ้าละกูมาเป้าโนมาเจ้าเดี๋ยวดูดิที่ตั้งเงี้ยจีนี่มาเป้าเองยากแต่งาตั้งเงี้ยจีนเตะชามะไม่เยอะเลยตั้งเงี้ยจีนี่จีนน้ำมาไทยนี่เดี๋ยวดูดิเอาละตีชี้ยาเดี๋ยวดูดิจีเป้มาเอาบูล่ะกูแทงเงี้ยเดี๋ยวดูดิจีเป้โอเคเนาะดีมากเลยนายเงาชาตั้งเงี้ยเจี๊ยนี่สูบเหล้าเมียเลยเขาเดินมาละเอ้นายเงาชาตั้งเงี้ยเจี๊ยนี่เดี๋ยวเต้เลยเดี๋ยวไปดูเอาโอเคแล้วเสร็จแล้วแท้เนาะทีนี้เซ็ตมอสีวายมาตั้งเงี้ยเจี๊ยนี่ไม่เสร็จเลยสุดละไม่รู้ยี่นาปีบุจวยมาเข้าบุตัวรู้ดีวินลาลูกูเช่นนาบุจวยมาเข้าบุเขาเดินมาละสุดละตัวย้อนกูย้อนเล่าเต้นเล่ามูลูกูเล่าเต้นเล่ามูลูตัวนี่แหละเลุเตะเดี๋ยวสูบีไม่เสร็จด่าแบบมาเข้าบุล่ะดูดิตัวเลขาตัวเปล่าเราไม่บุเลุเตะเนี่ยโมโลเลุด่าเลุเตะเนี่ยเลุโมโลเลุด่าทีนี้ลุงมีขี้จีเดียมาสิวันเลุพบเบตุกามยาตาวีอยู่เรื่อยเปล่าเลยใช่ละนี่เอามีเอางากุญีไปไหมลุเอพี่มาประตูเปล่าเลยเปล่ามันไม่ใช่หรอที่แม่เซ็ตมองมาจ้ารอกูยังแอบไล่เดี๋ยวมาเปล่าละงานนี่เอามีเอากุญีไปไหมในโจซานอ๋อสูบีมาเปล่าละไม่ยากเลยสูรุ่งเช้าเนี่ยได้เปล่าเลยไม่สุไลอยู่ยาเอาเมียเอากูหนีไปแม่โจซาอะสรไม่ยากเลยกูไรก็เลยกูเล็ดตัวนี่เดี๋ยวดูดิเอ๊ะเฉยกูชงนี่หนาวไม่ยากเลยมันเลิกกูโจซาเปล่าแม่สุดแรกสิเนี่ยดิคนี่โจซาลาละทีนี้ดิเฉยที่ไซสาวเวลาเดี๋ยวนี่กระเดียกันนี่ทีนี้ดิเฉยที่เต็มไปละเซซมอมาแต่เฉยไปยังอะไรแต่เราเต็มเสียยังอะไรมาเก่าหน้าเออพี่เสียอะไรเลยเดี๋ยวพูดที่ยาวมาเลยภาษาไม่เสียมลูอันนี้มาเสียอะไรงาภาษาไม่ไปยาวละอันนี้มาหนีไปอะไรงาเลยภาษาไม่ไปยาวละไปยาเดี๋ยวทีนี้ลาเมเซตเตยนี่จะรู้ชีคุชีตัวเราก็เอาเมซีอุ่นเนี่ยภาษาเดชแม่มาไปยามาเก้าละแต่กระเพาะเราเนี่ยวิชาเรนเนี่ยซีอุ่นเนี่ยคุชีเราอ่ะมันภาษาเบสิอาลูละอันนี้มาตัวเตยภาษาเบียมเลยแต่สุดที่ซีวายฮันเลวเตยเนี่ยซีวายไม่เอาบุละอัศรอทีนี้จะใช้อันนี้ดูเรื่องล้อเซมตีเดียวมาตีเดบุกูว่าตัวไม่เสียมาตัวพี่ขึ้นนั่นไปยามาทีแม้เลชิชินี่ได้ดูหางดูหาป้าเจ้าเลวเต็นด่าเลยป้าลูสัตย์ทับีที่ใช้หาสูบเช่นชายาแต่เลสุรากูเอราวตีพ่อยี่จีเดลูไรสาวเวลาลูยาเดสัตย์สมมติการไม่ใช่ดามไม่ใช่เอาละลูไรสัตย์ลูยาเดทับีแม้สูบเช่นชาบูกาดีเช่นเดน้ำอะไรสูบเช่นชาลูยาละไม่รู้แต่จำลูสัตย์เนี่ยนี่เนี่ยสูบเช่นชาเดนี่เนี่ยตูละมันดูเนาะแต่ส่วนใหญ่ดีเช็ดเต็มที่แม่ส่วนใหญ่ดูทีนี้เซ็ตสมองสีใบมาทุกข้าแข็งบีลาระอันนาแก่อัตวันโมโลเล่าเต็นอ่ะเล่าโมโลเล่าหนีได้สุราวน่าเลยอ่ะแม่เช่เข้าละเออโอเคแต่ส่วนใหญ่เล่าเช่นเนี่ยเล่าไปเล่าแม่สุราเช่ตาตาเล่าอ่ะแม่แหละพี่สิงห์สาจีจีทีนี้กูเล่าเช่นอ่ะแม่กูเล่าแม่ภาษาญาติรวยเนี่ยเล่ามาแม่เล่าแม่ส่วนใหญ่เล่าสุราก็ตัวเล่าหนีได้ยี่แต่เที่ยงกูภาษาไม่ไปอยู่ละใจเด็กเราก็ยืดลุยอะไรแม่พ่อแม่ใจปากแข็งสีดำเปล่าลุยอะไรสาตองใส่ใจลุยอะไรสะพูมูเปล่าลุยอะไรใจดำเปล่าเขาเสียเปล่ามีสูสีเด็กเล่าไก่เปล่ามีอาสวาสีเด็กกับพ่อมาเล่าไก่เนี่ยมีอะไรไม่ใช่หรอล่ะใจเด็กเราก็เล่าสุราชาเนียตัวเล็กแต่เล่าออกมาแบบไม่เอาล่ะถ้าก้าวจะรอกูเล่าเช่นเนี่ยเล่าถ้าเราหนุนนาลีจะเชื่อเปล่าแม่ไม่ยังเลยไม่ยังเลยรู้ยังนี่เปล่าอาจจะน่ะตีล่ะดีบ้างมั้ยยังไม่จ้ามาจ้าลาเลยညီမပြီးသားတွေရဲ့စံပြလီတာရောမဟုတ်ဘူးလားဟုတ်တယ်ဒါဆိုရင်အဲ့ဒီလူရဲ့နောက်ကြောင်သိလားဘယ်လိုသိတော့ဝမ်ဟောက်ပရောဂျက်ထဲသူတွေမသိမှာဆိုတဲ့မင်းရဲ့လည်းနည်းနည်းပြောပြမယ်မင်းတို့နီးပြအကျဏ္ဍဟာဆိုလို့ရှိရင်ထိုင်းမှာပညာတတ်ဘွဲရတယောက်ဖြစ်တယ်เนาะဒါဒီအမှုပညာနဲ့ပတ်သက်တဲ့ထိုင်းနိုင်ငံတနိုင်ငံလို့ရဲ့ဒုတိယဖြစ်တယ်ပထမကသူ့ဆရာဒုတိယကသူဖြစ်တယ်ထိုင်းနိုင်ငံတနိုင်ငံလုံးမှာဘယင်းနန်းတွင်းထဲအထိဖြောပြတိဆက်တဲ့နေရာအထိပါခဲ့ဘူးတဲ့
်ဆူတဲ့စိတ်တွေအများကြီးရတယ်ပြီးရင်ဩစတေးလျနိုင်ငံမှာပညာတော်သင်သွားခဲ့တဲ့သူဟိုတို့ထိုင်းမှာဆိုရင်လက်ဒန်းအမြင့်စားမှာရှိတယ်အမြင့်စားမှာရှိတယ်နိုင်ငံခြားအထိကျောင်းပြီးထားတဲ့သူအဲ့ဒီမှာကျောင်းသွားပြီးသူဘာလုပ်လဲဆိုတော့သူဝါသနာပါတဲ့အမှုပညာလုပ်ကိုအနည်း20နီးပါးသူလုပ်တယ်ကျောင်းပြီးရင်တို့အခုဖွေတာတောင်ပိတ်တာတောင်မှလပိုင်းလေးပဲရှိသေးတယ်ပိတ်ပြစ်လိုက်တာပတ်စံပေးပြီးကိုဗစ်ကာလမှာလစဉ်အခန်းငါပြီးတော့ပတ်စံပေးထားတယ်လတင်တဲ့သူကျောင်းသားတယောက်မှမရှိဘူးလတင်မဲ့ကျောင်းသားကလည်းအဲ့ဒီအရာနဲ့အသက်မွေးဝမ်းကြောင်းလောက်အောင်မှသူလတင်ပါလေဒီအရာနဲ့အသက်မွေးဝမ်းကြောင်းလောက်တဲ့သူမရှိဘူးဒါပေမဲ့ तू ကကျတော့ तू ဝါသနာပါတဲ့အလုံးမို့လို့ तू လောက်တာအဲ့ဆိုတော့ तू လောက်ချင်တဲ့အလုပ်ကိုလောက်တယ်ပြောချင်တာကဝါသနာဆိုတာလောက်ချင်တဲ့အလုပ်ပဲမဟုတ်ဘူးလားဒါပေမဲ့နောက်ဆုံးကြတဲ့ခါကျတော့အဲ့ဒီအမှုပညာသင်တဲ့အကြောင်းကကိုဝါသနာပါတဲ့အလုပ်ဆိုပေမဲ့ကိုရက်တီလို့မရတော့ဝါသနာတော့ပါတယ်ဒါပေမဲ့ရက်တီလို့မရအောင်နောက်ဆုံးကြတော့ဆက်ဆက်စမောစီးပွားရေးကိုတပေါင်းခွဲနဲ့ရင်ပြီးသူ့လိုနိုင်ငံခြားပညာတက်တောင်မှလုံနေသေးတယ်ဆိုရင်ငါလိုဘာမှမတက်တဲ့စိတ်ယုံလို့သမားကငါဘာလို့မလုပ်ရမှာလဲဆန်လောက်ကလေးကမရလေဆုံးဖြတ်ချက်ချဖို့ကိုအဲ့ဒီလိုမျိုးတွေးလိုက်တာပြီးရင်မရလိုညီပြတွေထဲမှာဖီနုံဆိုတာက over team manager ဘွဲရပညာတက်သူတို့ပြောပြတယ်ထိုင်းလိုတော့နားမလဲဓာတ်ပုတ်လေးတွေနဲ့မြင်ရတယ်သူတို့လိုမျိုးထိုင်းနိုင်ငံရဲ့ဘွဲရပညာတက် over team manager ဆိုတာသူအနောက်မှာဝန်ထမ်းရှိတယ်ငါကလည်းအဲ့ဒီကုမ္ပဏီမှာသွားတွေ့ရင်ငါကတော့သူ့ရဲ့မြန်မာလုပ်သမားပေါ့တဘောကကိုယ့်ရဲ့ဝနာပညာတက်တွေသူတို့လိုလူတော်မှာတပေါင်းခွဲရေးပြီးဆက်ဆက်စမောစီးပွားရေးလုပ်သေးတာငါကရောဘာလို့မလုပ်ရမှာလဲဒါဆိုရင်မင်းတို့လှုပ်ချင်တဲ့အရာပဲလှုပ်မယ်ဆိုရင်ကိုတသက်လုံးအလုံးလုံးနေရမယ်မလှုပ်ချင်တဲ့အရာတွေကိုလှုပ်တင်တဲ့အရာမို့လို့လှုပ်ခတာဖြစ်တယ်ဒါဆိုရင်ကိုအရှိမဒီလိုမျိုးပညာတတ်ဘွဲရတွေတောင်မှလှုပ်နေတယ်ဆိုတာကိုကိုအသင်းဖွဲ့မှာကိုလက်စစ်ကမ်းရမယ်ကိုတိုင်ကလည်းငါတို့ရွေးချယ်နေတာမှန်ကန်ပြီဆိုတာကိုဘာလို့ရေးရမယ်ဘသူမှပြိုင်ဖက်မချနဲ့ကိုစိတ်ခေါ်ပြီးအလုံးလုံးလို့ရတယ်ပြိုင်ဖက်တွေရှိလားကိုစိတ်ခေါ်ပြီးလုံးလို့ရတယ်စိတ်ခေါ်ကိုနော်အဲ့ဆိုတော့ဒါဆိုရင်မင်းလည်းပြောပြတာသဘောပေါက်လားမှန်ပါရဲ့ပညာတက်ဖွဲ့ရတဲ့သူတွေတောင်လှုပ်တယ်ဆိုရင်ဒိုးတွေမလှုပ်နိုင်စရာအကြောင်းရှိလားမရှိဘူးမရှိဘူးโอเคဆရာသမားဆက်သွားမယ်ဒါဆိုဒိုးတွေရွေးချယ်တဲ့နေရာကိုထိုင်ထားတဲ့ထိုက်ခုံမှန်ပြီနော်မှန်ပြီဒါဆိုရင်လှုပ်ရမှာကလွယ်လွယ်လေးပဲဆက်ဆော့မင်းလည်းတွေးတက်အောင်ပြောပြပေးလိုက်ပြီသူတို့ကားပိုင်ရှိတဲ့သူတွေအိမ်ပိုင်ရှိတဲ့သူတွေတောင်မှဒီစီးပွားရေးလှုပ်သေးတယ်ဆိုရင်ငါဘာကြောင့်လှုပ်ရတာလဲငါလှုပ်နေတာငါဒီနေ့ဒီနေရာမှာအချိန်ပေးနေတာနှစ်နှစ်၃နှစ်မှန်နေပြီးသားပဲဖြစ်တယ်ငါတွေ့အောင်မြင်မှုဆိုတာနေရာရှိတယ်ရှိလားရှိတယ်အောင်မြင်မှုကနံပါတ်ရိုက်ထားတာမရှိဘူးကိုတက်ချင်တဲ့စိတ်ကိုတက်လို့ရတယ်ဟုတ်တယ်မလားတကယ်အောင်မြင်သူဖြစ်ဖို့ကနှလုံးသားလှဖို့တော့လိုပါတယ်နော်နည်းနည်းတော့စမ်းတယ်တကယ်အောင်မြင်သူဖြစ်ဖို့ကကြတော့နှလုံးသားလှဖို့လိုပါတယ်အဲ့တော့ဒီစီးပွားရေးမှာทํางานกระจายဆိုတာကအလုံးလုံးတာနှလုံးသားနဲ့အလုံးလုံးရတယ်ဟုတ်တယ်မလားအဲ့တော့ကိုယ့်ရဲ့ခေါင်းဆောင်တွေကိုယ့်ရဲ့အသေးဖွဲ့တွေကနီးပြလီဒါတွေလက်စစ်ကမ်းတဲ့အတိုင်း copy ကူးပြီးလုပ်မယ် SLA တွေကိုတေးသေးချာချာနားထောင်လေ့လာသင်ယူမယ်ပြီးရင်3 4 5 6ဆိုပြီးတော့မှမင်းရဲ့ဆက်ဆက်စမောစီးပွားရေးကရှိတဲ့တဘာသာတဲသောဘာသာရပ်တွေကိုစလုပ်ကြဲကနေပြီးတော့မှကျွမ်းကျင်တဲ့အထိလုပ်တယ်ဆိုရင်ဒီနေ့ဒီချိန်ထိဟာတဘာသာတဲပဲလေ့လာတာတလပဲကြာမယ်လေ့လာတာတရက်ပဲကြာရင်ကြာမယ်လေ့လာတာတပတ်ပဲကြာရင်ကြာမယ်ဆက်ဆက်စမောစီးပွားရေးမှာကြွားကြင်အောင်တသက်လုံးလုံးလုံးလို့ရပါတယ်ရှင်ဟုတ်ကဲ့ပါဒီနေ့အစီအစဉ်ကတော့ဒီမှာနေပြီးဆုံးပါပြီ MC Leader ကြီးကိုပြန်ပြီးတော့မှ mic up ပါတယ်ရှင်ရဲ့ချင်းတီထိုးပေါ့ပေါ်ဒါလူတိုင်းအတွက်ခွင့်ရေးတစ်ခုနောက်ကနေတဲ့ကဘာတဲ့ခက်ခဲသောဘဝတို့စီအိမ်မက်တွေတကယ်ရောက်ခဲ့ပြီယုံကြည်ချက်သူရည်မှန်ချက်သူမိသားစုတစ်ခုကဘာမြေတစ်ခုက success more success moreดูเพียงแต่มันมีแต่เนื้อโซ่ success more success more need to me so zero my hero everyone can be zero to hero
ียวเนี่ยเดียวกูหนีไปมาอ้อมวยยาละตรีตรแมกันเนี่ยนี้สนเน่โลกาลาเซนจาเมยอมจีเจตูยิมันเจตูมีตาสุดคู่กับมีตะคู่กะแซ็กๆบงแซ็กๆบงอจุกันตันแม่เนี่ยจะแทมเนซอง Success more Success more Need to be so zero my hero Everyone can be zero to hero Success more Success more จุดเด่นตั้งแต่นี้จะเจ็บเนียนสอง Success more Success more Need to be so zero my heroOne can be zero to hero we are success more we are success more Nga do ha nga do ha success more Nga do ha nga do ha success more Pura pura success more Pura pura success moreSuccess more. Success more.